ရှိဟောတဲ့တရားပွဲကတော့မူလကရည်ရွယ်ချက်မရှိဘဲနဲ့အကြောင်းအားလျော်စွာဟောတဲ့တရားပွဲပါပဲ။မူလကဒီကနေ့မှသာသနာမန္တိုင်ပါဠိတက္ကသိုလ်ကျောင်းတိုက်ပါဠိတက္ကသိုလ်ကျောင်းတိုက်မှာသိင်းသမုတ်ဘုတ်ကိစ္စရှိပါတယ်အဲဒီသိင်းသမုတ်ဘွဲအတွက်ပြင်တော့ဘုရားသိင်းသမုတ်ဘွဲအတွက်လာဖို့ဒါပဲရွေရဲရှိပါတယ်သိင်းသမုတ်ဘွဲအတွက်လာပြီးတော့နေ့ပြန်ငါကြတော့လဲသဘောမျိုးသာသနာ့ရိပ်သာကကထိန်းအတွက်ပြင်ထားပါတယ်အဲဒီကထိန်းအတွက်လည်းပဲဆက်လက်ပြီးတော့ဒီမညာဤဘုရားအစီအစဉ်ပေါ်ပေါက်ပြီးတော့လာဒီရညာဤဘုရားစီစဉ်ပေါ်ပေါက်ပြီးတော့လာတော့တရားဟောဖို့တရားနာဖို့လည်းပဲဒီဟာယောဂီတွေကစဉ်းစားပြီးတော့သူတရားဝဲခြင်းပါဝေယစီစဉ်ကြကြတယ်။ဒါနဲ့ဒီကနေ့ညတရားဟောဖို့ရစီစဉ်ဖြစ်ပြီးတော့လာပါတယ်။ဒီတော့သောသောကဒီလိုတရားဝဲခြင်းပါဖို့ဆိုတာထူးတယ်လေစီစဉ်ထားတာမဟုတ်ဘူး။အကြောင်းညို့လို့ဒါဘဘုံမြမာလာဒီလိုအကြောင်းညို့လို့ဟောရတဲ့တရားပေါ်တွေလည်းတော်တော်များပါပြီ။ဘုံကြီးကနေတဲ့နေတိုင်းလာနေတော့ဒီလိုညှိတဲ့အခါကာလဆိုရင်အကြောင်းညို့တော့ဒီမှာတရားဟောပြီးတော့သွားရတယ်။ဒီရောက်တဲ့အခါဟောဖို့ရစသာလည်းပဲဝင်လည်းမလေးပါဘူးဘုံကြီးမြမာလာဟောရမှာပဲ။တရားဆိုတာမြတ်စွာဘုရားကအမိန်ပေးထားတယ်သရထဘိက္ခွေသာရိကံဒိသေတဘိက္ခွေဓမ္မံဘိက္ခွေယဟံတုံမေသင်တော်သည်သာရိကံဒိသစာယိတိလိခြင်းကိုသရထတိတိကြကုန်သောဆရာပွင့်တော်မူပြီးတဲ့နောက်ဗာရာဏသီပြည်မိဂရာဟံတော်ရမှာပထမဝါသတင်းသုံးတော်မူတယ်အဲဒီပထမဝါသတင်းသုံးတော်မူစဉ်ခါကာလတုန်းကသာဗျာဟောကြားညွှန်ပြဆုံးမတဲ့အတိုင်းတရားနာတရားကျင့်သုံးပြီးဒီကာလယဟန္တာဖြစ်ကြတဲ့ပုဂ္ဂိုလ်တွေ6ကျင့်ရတယ်60ပေါ့အဲဒီ60သောယဟန္တာမထေရတွေဟောကြွတဲ့ခါကာလမြတ်စွာဘုရားကအမိန့်ပေးဘေကွေယဟန္တာတုံးမေသင်တော်ဒီသာရိကံဒီလိုစာဟိတိလိခြင်းကိုသရထလိပိကြကုန်သောလေလဲကြဒီနေရာတွင်သရင်သုံးပြီးတော့မနေကြနဲ့သူတို့အရာဒီကိုလှဲ့ကြလှဲ့တော့ကိုဒီလိုပဲယဟန်ရဲ့ရောင်းဝါသင်္ဃာယောင်ပြယုံလေးပဲလှဲ့ရမလားလို့ဆိုတော့မဟုတ်သေးဘူးဒေသေထဘိက္ခွေဓမ္မဘိက္ခွေယဟံတို့တုံးမေသင်တို့သည်ဒေသေထရောက်ရရောက်ရရ၌တရားဓမ္မကိုဟောပြကြကုန်လောဘိက္ခွေယဟံတို့တုံးမေသင်တို့သည်ဓမ္မတရားကိုဒေသေထရောက်ရရောက်ရရ၌ဟောပြကြကုန်လောအဲရောက်ရရောက်ရရမှာတရားလဲဟောရမယ်တဲ့ဒီတော့ကတော့တရားဟောပင့်တဲ့ပုဂ္ဂိုလ်ပဲရှိနေတယ်လို့မကြည့်ဘူးဟောတဲ့ပုဂ္ဂိုလ်တွေလည်းဟောရတယ်ဟောတဲ့ပုဂ္ဂိုလ်ရလိုက်ဟောတာပထမဆုံးစပြီးတော့မြတ်စွာဘုရားကိုယ်ကတရားဟောတဲ့အခါကလားပြင်းတဲ့ပုဂ္ဂိုလ်ပဲရှိမလဲကိုယ်တိုင်သွားပြီးတော့ဟောရတာပထမဆုံးစပြီးမြတ်စွာဘုရားငါဦးတရားဦးဟောဝေရဗောဓိမာရိုင်ကနေပြီးတော့မာရန်ဒီမိဂရာအောင်တော်တန်အောင်တဆက်ရှိယူနာကြည့်ရဲ့တဲ့မင်းအားဖြင့်တော့တရားရောရှိပါတယ်တရား40လောက်ရှိပါတယ်အဲ့ဒီခကြီးကိုကြွရတယ်ညစာတရားတကူတော်နဲ့ကြွမယ်ဆိုလို့ရှိရင်လည်းပဲကြွနိုင်ပါတယ်ဒါဆိုသို့တော်လည်းပဲအကြောင်းအားလျော်စွာလံခီမှာလည်းပဲဥပက္ခကြီးတွေ့ဝရလည်းအကြောင်းရှိသစ္စာ၅ခုကလည်းပဲစောစောကြီးသွားပြီးတော့ဟောလို့လည်းပဲဒီပါရမီရင့်မုံမရသေးပါဘူးဒါနဲ့မြတ်စွာဘုရားကခြေခြင်းပဲကြွတော်မူပါတယ်အဲဒီလိုကြွပြီးတော့ဟောရတယ်ဘယ်မှပြင်းပိလို့မဟုတ်ဘူးအဲဒီတော့ပထမဟောဖို့ရ
တရားနာဖို့ရာကိုပဲအမနာတိုက်တွန်းရသေးတယ်ပြီးဆိုရင်ငါ့ဟုတရားနာဝင်နာတိုက်တွန်းပြီးကြလားဟောရဒါတော့တရားဆိုတာကတော့ရောက်ရောက်ရရမှာတရားနာခြင်းတဲ့ပုဂ္ဂိုလ်ရဲ့ရှင်ဟောရတာပါပဲဒီမှာတော့သဘောမျိုးကတော့ယောဂီတွေလည်းခုတော့များလာပါပြီယောဂီတွေလည်းပဲဝိညာဉ်နဲ့သက်ဆိုင်တဲ့သာသနာ့ရည်သာမတရားအားထုတ်ရန်ကုန်သာသနာ့ရည်သာမတရားအားထုတ်ယောဂီအများကြီးရှိပါတယ်နောက်ပြီးတော့အခြားတစ်ပါးတော့တရားတော်များဟောလို့တရားထုတ်ထားတဲ့ယောဂီတွေလည်းသင်္မာအများကြီးရှိပါတယ်ဒါတရားဘက်ကလေးလာလိုက်စားပြီးတော့နေတဲ့ပုဂ္ဂိုလ်တွေဒီမှာအများအများရှိပါတယ်ဒါဘုန်းကြီးများလည်းဟောတဲ့တရားတွေလည်းတော်တော်ဆုံးသွားတယ်ဒါဒီကဘာဟောရမလဲလို့စဉ်းစားတော့ဒီကဒီအောင်ကလာပြီးတော့ရှောက်တယ်ဘုန်းကြီးမလာခဲ့ငါရဲ့နေညာကပေါ့လေငါရဲ့နေညာတရားဟောမယ်ဆိုရင်တရားဆောင်မှုကလေးပါလေရဲရအောင်ဘုန်းကြီးလည်းဘာဟောရမယ်မသိသေးဘူးလို့စဉ်းစားတော့မှရှိသေးတယ်လို့ပြောတာဘာတရားနဲ့တော်တယ်လို့စဉ်းစားတော့ရှိသေးတယ်မြတ်စွာဘုရားတော့တရားနာမဲ့ပုဂ္ဂိုလ်တွေရဲ့အာတရားတော့နုတရားတော့ဒီလိုသိပြီးဟောရတာကိုဘုရားကဒီပရိသတ်ဟာဖြင့်ဘယ်တရားဟောရင်တော်တယ်ဘာသာကအာကြည့်တယ်အာမကြည့်ဘူးဉာဏ်ကအာကြည့်တယ်အာမကြည့်ဘူးစသည်ဖြင့်အဲ့ဒါတွေကိုနှိုင်းချိန်ပြီးတော့မြတ်စွာဘုရားနဲ့ဟောရတယ်လွယ်ပါတယ်မြတ်စွာဘုရားမြတ်စွာဘုရားတရားဟောတာနဲ့ဘုရားတရားဟောတာမတူဘူးဘုရားကလွယ်တယ်ဘုရားကသူကလူတွေရဲ့ဒါသဘောတွေသိပြီးသားဆိုတော့သူ့အကြိုက်သူဟောတာကိုဘုန်းကြီးကပဲဒီလိုမှသိတာမှမဟုတ်ဘဲရပြီးတော့ဟောနေရတာဒီတော့ဒီတရားနဲ့တော်ရဲ့ဆိုမယ်တော်ခြင်းမလဲတော်မယ်လို့လား။ဘာနဲ့တူနေသလဲဆိုရှင်ဗမာဆရာတွေနဲ့အနောက်နိုင်ငံကနိသနေရဒေါက်တာဆရာဝန်တွေနဲ့အဲ့ဒါကြွားချနေသလိုပဲ။ရှင်ယိုအတိုင်းဗမာဆရာတွေကတော့ကိုပဂရီမျက်စိနဲ့ဒီလိုကြည့်ပြီးတော့လူမမာတော့ဘာလို့သိပြရတာကိုဒီပြရတော့ခါမှန်းပြီးတော့ပြရတယ်။တော်တဲ့ဆရာဝန်ကြီးဗမာဆရာတွေတော်ကြပါတယ်ဒါပဲလို့။အခုနောက်နိုင်ငံကလာတဲ့နှီးစနစ်တွေကတော့သူတို့ကသန္တဆရာကရိယာတွေကပေါ်တယ်။သန္တဆရာကရိယာတွေကပေါ်တော့သူတို့ကသေချာသန္တသာမျက်စိနဲ့ကြည့်တာမဟုတ်ဘူး။ဒေရီဆရာသူတို့အသာနာထောင်ပြီးတော့စားဝေးတွေပါလေချိန်တိုင်းပြီးတော့စားမျိုးမျိုးပေါ်လေသူတို့စားကြည့်တာ။အဲ့လိုစံပြီးတဲ့ခါကျမှဟာဘာဖြစ်နေတာပဲဘာလို့နေတာပဲဘယ်ယောဂဖြစ်နေလဲဆိုပြီးတော့ပြေးလိုက်တော့သူကနည်းနည်းပိုးလွယ်လာပေါ့လေကရိယာသာဝနာတွေရှိတော့နေရဗမာကြီးကရှေးရိုးတိုင်းကုနေတဲ့ပုဂ္ဂိုလ်တွေကအဲ့ဒါတော့မလွယ်ရပဲဘူးဆိုတာလွယ်ရပဲသူကရိယာသာဝနာမှမကြည့်ပဲဇေမျက်စိနဲ့ကြည့်ပြီးလို့ကအဲ့ဒါတော့ပဲဘုန်းကြီးကတရားနာမဲ့ပုဂ္ဂိုလ်တွေရဲ့အလိုအစတရားဘာကြိုက်နေမှမသိဘူးဆိုတာအားကြိုက်နေမှမသိပဲနဲ့ဘုန်းကြီးကကိုကြိုက်တာဟောနေတာကိုဟောနေတော့တည့်ရှင်းပါလေတည့်မယ်မတည့်တာလည်းတည့်တည့်ပြန်လာစဉ်းစားရတယ်ဒီကဘာတရားဟောရအောင်တရားတွေလည်းသုံးသုံးနားနဲ့စဉ်းစားလို့ရလို့ရှိရင်မနေ့ကျတော့သံဃာကလေးတွေဘုန်းကြီးရေးပေးပါအောင်မယ်လို့ပြောပြီးတော့မနေ့ကျစဉ်းစားလို့ရတာနဲ့ဒီတရားကျင့်တော်တော့ပဲဆိုပြီးတော့နိဂေ900မှာခௌရကနိဂေကဏိကေဆိုတာကတော့သူတို့ထောက်တာတရားလေးတွေပေါ့လေတရားသေးစားလေးအခြေကြီးတွေမဟုတ်ဘူး။သစ္စာတရားဟောတဲ့တရားစုတွေကဒီကဏိကေတဲ့ဒါတစ်မျိုးရှိတယ်တရားတွေရှိတယ်တဲ့ဒီတရားတွေအခြေကြီးတွေပဲ။မေဇီမာဏိကေတဲ့အလယ်လပဲ။ဒါတော့ဗာယုဒ္ဓဏိကေတဲ့ဆရာဆရာလေးအမေးအဖြေခန္ဓာအာရဏသတိပေါ်လေတမျိုးမျိုးနဲ့စာရဆင်ရည်စုပေါင်းပြီးတော့ထားတဲ့တရားဗာယုဒ္ဓဏိကေခေါ်တယ်။အင်္ဂုတ္တရဏိကေကနားနဲ့ဒီကနားနဲ့တရားတစ်ပါးတစ်ပါးတွေကိုစုပေါင်းပြီးတော့ဧကနိပါဆိုပြီးတော့ဒါကဒီကနားနဲ့ပေါ့။နေကနားနဲ့တရားနှစ်ပါးဆိုပြီးတော့ဒါတွေကလည်းပဲဒုက္ခနိပါဆိုပြီးတော့နောက်သုံးကနား၄ကနား၅ကနား၆ကနား9 8 9 17ရအောင်ဆိုကနားစဉ်တိုင်းဟောတာအဲ့ဒီဟာလေးစုပေါင်းထားတာကအင်္ဂုတ္တရဏိကေအဲ့ဒီဏိကေကြီးက၄ရက်ရှိပါတယ်ဏိကေကြီး၄ရက်အပြင်ခௌရကဏိကေကတော့ခௌရကဆိုတာငယ်လေးတွေပဲအတူထွားတရားလေးတွေဆိုတော့ဗမာကတော့ငယ်တရားငယ်တယ်လို့တော့ပြောပြီးဘူးတရားတူလေးတွေပေါ့တရားဖို့တူတူလေးတွေ
ဲ့ဒီသုဒ္ဓနိဂေရံပါဝင်ဖြစ်တဲ့ဗုဒ္ဓနိဗ္ဗာန်ဆိုတာရှိပါတယ်အဲ့ဒီသုဒ္ဓနိဗ္ဗာန်ထဲကနေပါရယနာဝဲတယ်ဆက်ပြောပြန်ပါတော့တရားနာတဲ့ပုဂ္ဂိုလ်တွေကဒီလိုတရားတွေမှတ်ရတာမလွယ်ဘူးပါရယနာဆိုတာတချို့ကဖတ်တတ်ချင်မဖတ်တတ်မယ်ပါရယနာဝဲပါရယနာဆိုတာဘာလို့ဆိုပါရဆိုတာဟိုဘက်ကံအယနာဆိုတာသွားရောက်တယ်ငကူပေါင်းလိုက်တော့ဟိုဘက်ကံရောက်တဲ့တရားလို့ဆိုလိုပါတယ်ပါရယနာဆိုဟိုဘက်ကံရောက်တဲ့တရားဟိုဘက်ကံကလည်းဘယ်လိုဟိုဘက်ကံလဲဆိုသံဃာရဲ့ဟိုဘက်ကံသံဃာရဲ့ဒီဘက်ကံကပရိသေနေရတယ်ဦးရတယ်နာရတယ်သိရတယ်ဆိုရင်ဘူးဆိုရတယ်ငူကျွေးရတယ်ကိုယ်စင်းရဲ့စိတ်စင်းရဲ့တွေရှိတယ်။ဘေးရန်တွေဒီဘက်မှာပြည့်။အလိုမရှိရတဲ့ဘေးရန်တွေဒီဘက်မှာပြည့်ရှိတယ်။အေးဟိုဘက်ကံဆိုတာကတော့သံဃာရဲ့ဟိုဘက်ကံဆိုတာနိဗ္ဗာန်ပဲ။အဲ့ဒီနိဗ္ဗာန်မှာကိုခြင်းမရှိဘူး၊နာခြင်းမရှိဘူး၊သိခြင်းမရှိဘူး၊သိဘူးဆိုရင်ငိုကြွရခြင်းမရှိဘူး၊ကိုယ်စင်းရဲ့မရှိဘူး၊စိတ်စင်းရဲ့မရှိဘူး။အကုန်လုံးစင်းရဲ့တွေငြိမ့်နေတယ်၊ဘေးရန်တွေငြိမ့်နေတယ်။ဒါကဒီခုတရားဓမ္မတွေမေးကြည့်လို့ရှိရင်ဘေးရန်တွေနဲ့ပဲတွေ့ပြီးတော့နေခြင်းသလားလို့မေးမနေခြင်းဘူးပြောကြမှာပဲနော်ဘေးရန်တွေกินတဲ့ဟိုပဲဟိုပဲကားလို့ခေါ်တဲ့နေပါရောက်ခြင်းသလားလို့မေးလို့ရှိရင်ရောက်ခြင်းပါတယ်လို့ပဲပြောကြမှာပဲဟုတ်လားရောက်ခြင်းပါတယ်ပြောကြမယ်အခုလောကမှာလောကမှာလည်းဘေးရရှိတဲ့အရာဘေးရမရှိတဲ့အရာဆိုတာနှစ်မျိုးရှိတယ်။အဲဘေးရရှိတဲ့အရာဆိုတာမသိခြင်းဘူးမလွယ်မကင်းတာလို့သာနေရတယ်။ဘေးရရှိတဲ့အရာကနေပြီးတော့ဖက်ခွာသွားလို့ရှိရင်တချို့ဖက်ခွာပြီးတော့ပြေးလာကြဘေးရကင်းတဲ့အရာကိုလာပြီးတော့ပုံပေါင်းပြီးတော့နေကြ။အဲဒါလိုပါပဲ။သံဃာဆိုတာကဒီဘက်ကဘေးရန်တွေအပြည့်ရှိနေတယ်ဘေးရန်တွေအပြည့်ရှိနေတဲ့သန္ဓရာဒီဘက်ကနေပြီးတကားလားဘေးရန်တွေကင်းတဲ့သန္ဓရာဟိုဘက်ကနိဗ္ဗာန်ကိုရောက်စေနိုင်တဲ့တရားရောက်ချောင်းဖြစ်တဲ့တရားတွေအဲ့ဒါတွေစုပြီးတော့ဟောတာလားပါရယနာဝက်ပဲဝက်ဆိုတာစုဝက်ကအာလိယဝက်ကပမာလူကဝက်ဆိုကြတယ်အဲ့ဒါအစုအဲနိဗ္ဗာန်ကိုယောက်ျောင်းတရားစုလို့ဆိုလိုပါတယ်အဲနိဗ္ဗာန်ယောက်ျောင်းတရားစုတဲကအဲ့ဒီတရားစုကဘယ်လောက်ရှိသလဲဆိုအလုံး16ပုဒ်ရှိတယ်ယောက်အဲ့ဒီ16ပုဒ်တဲကနေဟောမယ့်တရားကတပုဒ်ပဲဘာတဲ့တော့ဆိုရင်အဇိတသုတ်တရားတော်အဇိတသုတ်တရားတော်ဒီကတရားတရားကိုမှမရှိဘူးလားမေးလို့ပြန်လို့ရမယ့်တရားတရားပြောရင်ဒီနာရှင်နာကတည့်နေတဲ့ကတော့ရှိတာရှိကောင်းမလားမကောင်းမလားမသိဘူး။ဟင်။ဒီကတည်းကရော။ဘယ်သူတို့နားပဲဘယ်သူတို့။ဟမ်။ဒီကတိုးလား။ဒီကတိုး။အဲဒီကတိုးဟိုတင်းတော့သံမှုစာရတော့ရပြီနော်။အဲပါရယနာဝေကနိဟောမေတရားကပါရယနာဝေဟုတ်လား။ပါရယနာဆိုတာပါလေ။ပါရယနာဆိုတာပါရကဟိုဘက်ကနိဗ္ဗာန်ဟုတ်လား။သံဃာကြီးဟိုဘက်ကနိဗ္ဗာန်အယနာကရောက်တယ်။အဲဟိုဘက်ကနိဗ္ဗာန်ရောက်ကြောင်းတရားတွေအပေါင်းအစုကိုဝက်လို့ခေါ်တယ်။ဟိုဘက်ကနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တရားတွေအပေါင်းအစုဝက်ထဲကခဏဟောမယ့်တရားကဘာတဲ့တော့အဇိတသုတ်တရားတော်ဟုတ်လား။ဒါကတူဒါကတူနော်အဇိတသုတ်တရားတော်တဲ့အဲ့ဒီမှာပုဂ္ဂိုလ်16ဦးရှိပါတယ်ယသိကြီး16ပညာရှိတွေကြီးတွေပါပဲတကယ်ပညာရှိကြီးတွေအဲ့ဒီယသိပညာရှိ16ဦးတဲကအဇိတာဆိုတဲ့ယသိကြီးခေါင်းဆောင်ယသိကြီးအဲသူကမင်းများလို့ညစွာပြားဟောထားတဲ့သုတ်ဒါအဇိတသုတ်ခေါ်တယ်ဒီတရားကဖြည်းဖြည်းချင်းဟောမယ်ဆိုအရှည်ကြီးပါပဲသူဒီတော့ရဲ့ဏိဒန်းကိုကအခုလို့2နာရီ3နာရီလောက်ဟောရမယ်သုတ်ကြီးသူကတရားရှိရှည်ကြီးအဲတရားကလည်းပဲတရားကြီးတက်တက်ဟောလို့ရှိရင်လည်းတရားကလည်းပဲ
အဲညလောက်ကောမှသူဥစားဆုံးမဲ့တရားပဲဒါပဲမဲ့လို့ခတ်တူတူခတ်ချင်းချင်းခေါ်ရမှာပေါ့လေအဲတူတူခတ်ချင်းချင်းချုံပြီးတော့ခေါ်ရတရားဆိုတာတူလို့ရှိရင်လည်းချုံနိုင်ရင်လည်းရပါတယ်ဒါပဲမဲ့လို့ခြေခြေပြက်နဲ့ခေါ်ရင်တော့ပူပေါင်းတာပေါ့လေပူနားလဲတာပေါ့ညစွာဘုရားလက်တဲ့တော်ခါကာလတုန်းကဘာဝရီဆိုတဲ့ပုံနာရသေးကြီးရှိဇမနာရသေးပုံနာရသေးကြီးမာဝရီဆိုတဲ့ဇမနာရသေးကြီးကဘယ်ကတုန်းဆိုလို့ရှိရင်ကောသလတိုင်းကဒီကောသလတိုင်းကဘယင်းမင်းမြတ်ကြီးပရောဟိတ်ပုံနာကြီးဘယင်းမင်းမြတ်ကြီးဆရာပုံနာကြီးပေါ့ပထမကောသလမင်းကြီးနာယဆံသွားတဲ့နောက်ပသိနေဒီကောသလမင်းသားတော်နန်းတက်ပြီးတော့ဒီခါကျတော့လည်းပဲဒီဘာဝရီရသေးကြီးဘာဝရီပုံနာကြီးကသူကပရောဟိတ်ပုံနာပါပဲဆရာကြီးပါပဲတော်သူကအယွယ်ကြီးပြီမင်းကလေးကငငယ်ကလေးဖြစ်သူလည်းသာဝေကရတာနဲ့တရားရှာရအောင်လို့သူကရသေးဟန်ပြသူမှာတတိကြီး26ယောက်ရှိဒီတတိကြီး26ယောက်ကလည်းပဲအကုန်လုံးသူ့နောက်လိုက်ပြီးတကားလားရသေးဟန်ပြကြအဲဒီလိုပြရတာနေပြီးတော့နောက်ခါတော်ရောက်တဲ့ခါကျတော့ညို့နဲ့ဝေးဝေးစိညာရမှနေခြင်းနဲ့ဆိုတော့သေဒနီကောသလမင်းကြီးကသူ့ဆရာကြီးကိုစိညာရအမတ်တွေလိုက်ပြီးတော့ရှာပြီးတော့ပုံခိုင်းတော့ကောသလအတိုင်းဆိုတာအိန္ဒိယထဲမှာမြောက်ပိုင်းကြပါတယ်မြောက်ပိုင်းဟိမန္တန်နဲ့ပြီးပါတယ်အဲဒီကနေပြီးတောင်ဘက်ထွက်ပြီးတော့သွားတော့ဂောရာဝရီမြစ်ဂောရာဝရီမြစ်ဆိုတာရှိတယ်ဒီပုံနဲ့ပါပါတယ်ဂောရာဝရီမြစ်တနေရာမှာမြစ်ခွဲမြစ်ခွာမှာကျွန်းလေးတစ်ခုဖြစ်နေတယ်ဘုံဥဇနာတော့ရှိတယ်အဲဒီမြစ်ခွဲမြစ်ခွာနေရာကိုရောက်တဲ့အခါကျတော့ဒီကျွန်းလေးမှာသဘောကျလို့အဲဒီမှာအနီးပါကတိုင်းနိုင်ငံကခုနေသာလည်းဖြစ်နေသာတိုင်းနိုင်ငံကခုကမင်းမြကိုပန်ကြပြီးတော့ဒီနေရာမှာရသေးအကြောင်းဆောက်ပြီးတော့သာသနာ့ဗျာမပွင့်သေးတဲ့ဟာကိုဒီကကာလမှာဗျာမပွင့်သေးတော့သာသနာ့ဗျာတရားတွေသူတို့အားထုတ်နေမှာဘောသမထတွေအားထုတ်အဲဒီလိုအားထုတ်ပြီးတော့နေကြမာဝရီရသေးကြီးသူတည်းကြီးကအဇိဒအစားရှိသောရသေးကြီး36ယောက်ပညာရှိကြီးတွေပဲဒီပညာရှိတွေတယောက်တယောက်မှာလည်းပဲတပည်ပေါင်းတစ်ထောင်တစ်ထောင်စီရှိတယ်လို့ညံငံကဆိုပါတယ်အများကြီးပါပဲရသေးတွေဘုရုံမှာတော်များပါပဲအနန္တကြီးကျယ်မဲ့ရသေးကျောင်းလိုက်ကြီးပါပဲအဲဒီတော့နေနေရမှာဒီပါဝန်းကျင်မြေတွေလည်းပဲတိုင်းနိုင်ငံကခုကနေပြီးတော့သူတို့ဘုရားလည်းပဲသာသနာမြေလို့ဆိုရမှာပေါ့သူကရသေးတွေတူထားတယ်။အဲငါးဥဒနာလောက်ရှိတယ်တဲ့ရသေးတူထားတဲ့နေပယ်ကငါးဥဒနာဆိုတော့ဒီဥဒနာကိုရှင်းမိုင်ဆိုလို့ရှိရင်ရှင်းကားလေးအဲမိုင်30လောက်ရှိတာပေါ့နေတစ်ခုပဲတော်တော်ကျဲနေတာပဲ။အဲဒီနေမြေထဲမှာလေယာလောက်ကန်ပြီးတော့စားတော့တဲ့လေသမားတွေယာသမားတွေကိုင်းသမားတွေရှိကြဒီပုဂ္ဂိုလ်တွေကချိန်တန်တဲ့ခါကာလကျတော့ဤရာဖြစ်တဲ့မင်းစီကိုသွားပြီးခွန်ဆက်ကြ။ခွန်ဆက်တော့အဲ့ဒီမင်းကနေဒီဟာတန်တရားဒီမိကသာသနာမြည်ပဲတဲ့။သူနဲ့မဆိုင်ဘူးတဲ့။ဟိုရသေးကြီးပဲလူရဆိုပြီးတော့ရသေးကြီးကိုလူရ။အနှစ်ကိုခွန်တသိန်းတသိန်းရတယ်လို့ဆိုပါတယ်။အဲ့ဒီခွန်တသိန်းတသိန်းရတာတွေကိုရသေးကြီးကဘာလို့ပြစ်တယ်လဲဆိုတော့ तू ကလှူတာပြစ်ပါတယ် तू ကလည်းပဲ။ရသေးကြီးအမနာကောင်းတဲ့ရသေးကြီးပဲ။အကုန်လုံးလှူတာ तू က။ဒါလာသမျှတွေဆင်းရဲသားတွေအကုန်လုံးလှူ။အဲအကုန်လုံးလှူ။ဒီနေ့တော့ခါကာလကြတော့လူကလည်းပြီးလူလို့ကလည်းပြီးသွားပြီတဲ့အဲလူကပုံနာတယောက်ကရောက်လာတယ်တဲ့လူကပုံနာတယောက်ကလူကပုံနာတယောက်ကရောက်လာပြီးတော့ဘာဝရီရသေးကြီးနဲ့တွေ့ကျင်ပါလေပြောတော့တွေ့ဘာလို့လာတယ်လဲဆိုတော့ဒီအလူကလာတယ်တဲ့ရသေးကြီးကဘာဝရီရသေးကြီးကအမနာရဲ့ရောရောသရာတရားနဲ့လူတယ်ဆိုလို့တဲ့ပြည်စည်းတွေအဲလူအထုတွေကလည်းလုံးနေလို့လာပြီးလူခံပါတယ်ဆိုတော့ဟုတ်တယ်တဲ့လူသားလည်းပြီးသွားကစားပဲရှိသေးကုန်းနေပြီကိုတော့လူစရာဝတ္ထုကမရှိတော့ဘူးလို့သူကပြောတာကိုမိနစ်တော့မရှိတော့ဘူးနောက်တစ်နှစ်တော့ဖြစ်ရင်အချိန်လာလို့ရှိရင်ပြန်လှူနိုင်ပါလေအခုတော့လူစရာကုန်းသွားပြီပြောတော့
အလူကံပုံနာကမကျင်းတော့အလူကံပုဂ္ဂိုလ်ကမဲ့သူလာပြီးလူကံရမှာမရရင်တိတ်သဘောမကျဘူးသူဥစ္စာရမှာသူကသူအဲလူသားပုဂ္ဂိုလ်စေတနာကောင်းကောင်းနဲ့လူနေလူရားမရှိတော့မလူနိုင်ဘူးဆိုပေမဲ့လို့အလူကံပုဂ္ဂိုလ်သူကရမှာပဲသဘောကျမရရင်သဘောမကျဘူးသဘောမကျတာပဲလေလို့သလဲဆိုတော့အာဒီလိုဆိုလို့ရှိရင်တော့အလူကံလာတာသင်မလူဘူးတဲ့နေပုံသားကြီးရဲ့သင်ကြီးမလူဘူးတဲ့မလူလို့ရှိရင်တော့ကြည်သေးရမယ်ဆိုပြီးတော့သူကကြည်သေးတာကိုအိန္ဒိယမှာထုံးစံကြည့်တယ်လို့ပြောတယ်အခုလည်းပဲလုပ်တယ်လို့ပြောတယ်သာလူတွေကတုတ်တယ်လို့ပြောတယ်သူကလူကံလို့မရလို့ရှိရင်အဲဒီလိုပဲကြည်သေးတာပဲတဲ့လူတွေကကြောက်ကြတယ်သူကဒီနေ့ကလည်းအိန္ဒိယမှာတော်တော်နေလာတဲ့ဥသုဒ္ဓကပြောဥသုဒ္ဓကပြောတယ်သူကလမကြီးတယောက်ကသူပြောတယ်ရှင်ဗျာတပီတော့ဒုက္ခရောက်နေလို့ကဲပါဦးဘာဖြစ်လို့လို့ဟာဒီလိုပဲလို့ဟိုမှာသာဓုတယောက်ကလာပြီးတော့သူ့ကိုလူခံတာသူကတော်တော်များများလူခံတယ်နဲ့တူပါရဲ့ဟိုကငါးချက်လူလို့ဆိုအာမယူနိုင်ဘူးဆိုပြီးယူနိုင်ဘူးဆိုပြီးဒါဖြင့်နင်တို့ငါလူခံတယ်လို့မလူတယ်လို့ရှိလာတာဆိုပြီးတော့ကျင်စေသွားဆိုရင်နင်သားလည်းပဲတဲ့ဒုက္ခရောက်ပါစေသူရပြင်းမှုတာလေးသိမ့်ပါစေနင်းယောက်ျားလည်းဘာဖြစ်ပါစေညာဖြစ်ပါစေကြီးကလှုပ်သွားတယ်ဆိုတာပေါ့လှုပ်သွားတယ်ဆိုတဲ့အတိုင်းကားလျော်စွာပေါ်လေသာသူလုံးလို့ဖြစ်တာဟုတ်ချင်ပါလေဟုတ်မှာပါအကြောင်းမသိရင်တော့အဲ့ဒါသူလင်ရောသူသားရောဒုက္ခတွေရောက်ရှာကြတယ်သူဥစ္စာအရင်မှာရောက်ပြီးတော့လည်းအဲ့ဒါတရားတဲ့တပည့်တော်ကဲပါဦးဒီဥစ္စာကျွတ်တော့ဘယ်နဲ့လို့ရပါမလို့သူပြောတယ်တဲ့သူတို့ကသူလည်းဘာမှမလုပ်တတ်ပါဘူးဆိုတော့မမဘုံကြီးဆိုတော့နည်းနည်းအစွမ်းစာကြရှိမလားလို့အားကိုးကြတာဟုတ်လေသူဥစ္စာပါမလို့သူကအခုလည်းပဲရှိသေးတယ်သူသာဓုတွေကအဲ့ဒါအတိပုံနာကလည်းဒီသာဓုမျိုးနေမှာဘောကသူကချိန်စဲချိန်စဲတဲ့နွားနွားကြီးတွေအဲယူလာအရေးလေးတွေနဲ့ယူလာပြီးတော့ရေကြီးနဲ့ပဲ့နွားကြီးနဲ့သုံးခြေောက်တွေပါတယ်ကိုတကယ်လက်တွေပါတယ်ပို့ပြူးအဲခြေောက်ခြေလန့်တဲ့ခုနလန်းလောက်လှမ်းလိုက်ခြေတူးလိုက်နောက်ဆုပ်လိုက်ပေါ်လိုက်တာအဲ့လိုလုပ်ပြီးတကလားသူဘေးရန်နေတွေသိမ့်ပါစေဆိုပြီးခုနှစ်မြောက်တဲ့ခါကာလကြလို့ရှင်ဖြစ်ရင်သင်ဘာဝတိပုံနာကြီးဤကောင်းခုနှစ်စိတ်ွဲပြီးပြကြပါစေဆိုပြီးသူကကျင့်သေးတော်တယ်ပုံနာကြီးကတော်တော်စိတ်မချမ်းမသာဖြစ်အစတုန်းကသူတရားနဲ့သူသမထတရားတွေပွားများအထုတ်နေတာတဲ့တရားထဲမှာသူစိတ်ဝင်စားနိုင်မှုတယ်တကတူရဟုတ်လားသူသာဟုတ်ရဲ့စိတ်မချမ်းတဲ့လူသူသာစိတ်မချမ်းသာအောင်လုပ်ခွရတော့လွယ်တယ်လူတရားကိုစိတ်ချမ်းသာအောင်လို့ကောင်းစားအောင်ကြီးပွားအောင်လုပ်ခွရဆိုတော့မလွယ်ဘူးအဲမကောင်းအောင်လုပ်ဖို့တော့တော်တော်ကိုလွယ်တယ်သူကအဲ့ဒီလိုလုပ်တော့ပုံနာကြီးမှာတခါလဲစိတ်မချမ်းသာဖြစ်ပြီးတော့စိတ်ညစ်ပြီးတော့အဲ့လိုစိတ်ညစ်ပြီးတော့နေတော့ပုံနာကြီးရဲ့ပုံနာရဲ့သေးကြီးရဲ့အကျိုးကိုလိုလားတဲ့နောက်တစ်ယောက်ကကိုတင်ရှားပြပြီးတော့လာပြောသင်ရသေးကြီးစိတ်မညစ်နဲ့ဆိုရင်ကြာမရှိပါဘူးဒီချိန်သေးသွားတဲ့အလူကံပုံနာဟာသူဘာမှသိတာမဟုတ်ဘူးကောင်းဆိုတာလည်းသူမသိဘူး။ကောင်းပြကြတယ်ဆိုတာလည်းသူမသိဘူး။အလကားပါပဲ။ဆိုရင်ကြာမရှိပါဘူးလို့ပြောတော့။ဒါတော့ဘုံသားကြီးအနေနဲ့သဘောကျတယ်။ရေသေးကြီးအနေနဲ့သဘောကျတာ။လူစင်းတော်သေးရဲ့။ဒါကျရင်အပင်နာ။တော့အပင်နာတော့သိသလား။ကောင်းဆိုတာပါတော့။ကောင်းပြတာဆိုပါတော့သိသလား။ဟာသူလည်းမသိဘူးတဲ့။နာနာကသူလည်းမသိဘူး။နော်သိတဲ့ပုဂ္ဂိုလ်များပဲရှိပါတော့ဟာသိတဲ့ပုဂ္ဂိုလ်ရှိတယ်တဲ့အခုလောကမှာဘုရားဆိုတာအပွင့်နေပြီဗုဒ္ဓလောကေသမုပ္ပန္နဟိတယသဗ္ဗပါဏိနံလောကေလောကနဲ့ဗုဒ္ဓသစ္စာလေးပါးတရားသိခြင်းဘုရားရှင်သည်သဗ္ဗပါဏိနံလောသောသတ္တဝါအပေါင်းတို့ဟိတယအကျိုးစီးပွားလုံးငါသမုပ္ပန္နောဝင်ထွန်းပေါ်ပေါက်တော်မူခဲ့လေသည်လောကမှာဘုရားဆိုတာဝင်ထွန်းပေါ်ပေါက်နေတယ်အဲ့ဒီမြတ်စွာဘုရားရှင်ရင်ကောင်းဆိုတာလည်းသူသိတာပဲ။ကောင်းပြတယ်ဆိုတာလည်းသူသိတာပဲ။အဲ့ဒါလည်းသူအကုန်လုံးနားလည်ပါပဲ။ဘယ်မှာနေပါသလဲလို့ဆိုတော့ခုနေခါမှာဆိုရင်ဖြင့်သာဝတိပြည်ဇေရဝံကျောင်းတော်မှာသတင်းသုံးလျက်ရှိတယ်လို့အဲ့ဒီလိုနတ်ကပြောသွားတော့အာဒါဖြင့်ဘုရားပွင့်တယ်ဆိုတော့ရှင်းကလည်းပဲဒီပုံနာကြီးနဲ့ဒီတကြီးတွေကပါရမီရှိခဲ့တဲ့ပုဂ္ဂိုလ်သာသနာဖျားလက်သေးကလေးကဒီသာသနာဖျားသာသနာတော်မှာအဲတရားတွေကိုနာကြားကျင့်သုံးလာခဲ့တဲ့ပုဂ္ဂိုလ်ကြီးတ
ဒီလာတော့လမ်းကမြို့တွေရွာတွေကပုံကိုယ်တွေထူးထူးဆန်းဆန်းဆိုတော့မွေးကြတာပေါ့လေ
အသေးအစုပုံကြီးနေဆိုတော့ဘယ်ကြွကြမလို့လဲဟိုခါတုန်းကရသေးပဲကိုယ်ဝေရတာကိုအသေးပဲရှိတာပဲမော်များဆုံးကဘုရားပွင့်မှအဲ့ဒီရကလူတွေကမသိကြသေးဘူးမသိကြသေးတော့မေးကြတော့ဟာမြတ်စွာဘုရားဆိုတာပွင့်တော်မူတယ်တဲ့ကပိလိုပြည်ကဘာကွေမျိုးဖြစ်တဲ့ဘောရမဘုရားဆိုတာပွင့်တော်မူတယ်လို့သူတို့သတင်းကြအဲ့ဒီဘုရားစီဘုရားပူသွားမလို့ဆိုတော့လူတွေကလည်းပဲအဲ့ဒီဘာမရှိတဲ့ပုံကိုယ်တွေကတခါလေလိုက်လာကြတယ်ဘုရားဘူးဟုတ်လားအခုကာလဘုန်းကြီးတွေဘုရားဘူးလာတယ်ဆိုရင်တော့ကဒကာဒကမတွေပါလာကြတယ်မဟုတ်လားအဲ့ဒါလိုဘောသူစားမှာဒကာဒကမတွေပါတယ်ဘုရားဘူးဘိုးတော်ကဘုရားဘူးဆိုတော့အုပ်ကိုကူရတာအဲ့ဒီကနေပြီးတော့တစားစားနဲ့တည်းပြိဿတွေမနေဘူးလို့ဆိုတာပဲစာဆုံနဲ့ဆိုတော့များများပါတယ်များလည်းများစရာရှိပါတယ်သူကဟိုခေတ်တုန်းကများမှာပါပဲအဲ့လိုပြိဿတွေအစုဝေးကြီးနဲ့အများကြီးလာတော့မြတ်စွာဘုရားကဒီသာဝတိပြည်မှာတွေ့ဆုံဖို့ရတော့မတော်ဘူးအဲပြီးတော့သူတို့လည်းပဲဣန္ဒြေမရင်ကျက်သေးဘူးဘုရားကတရားဟောလို့ရှိရင်ဣန္ဒြေရင်ကျက်တဲ့အချိန်မှာဟောတယ်ဟောလာကတော့ဣန္ဒြေမရင်ကျက်သေးခင်သွားပြီးတော့ဟောလို့ရှိရင်ဖြစ်ရင်သူ့ဥစားတရားလူကမရနိုင်ဘူးဘာနဲ့တူနေတယ်လဲဆိုတော့သစ္စည်းဟာမမဲ့သေးခင်ကိုခွဲစားလို့ရှိရင်ဖြစ်ရင်သူအရသာမကောင်းဘူးလားဟမ်သူမှဲ့တဲ့ချိန်ကိုခွဲစားမှသူကောင်းတယ်သိသိရမှဲ့မှာမှဲ့အောင်စောင့်မှာမဲ့ခင်အနုကိုသွားပြီးတော့ခွဲသိစားလို့ရှိရင်ခြူရတဲ့သစ်သီးလည်းမချိုးဘူးသိမ့်တဲ့သစ်သီးလည်းမသိမ့်ဘူးအဲအချိန်ကြတဲ့အခါကာလကြတော့ကိုခွဲသိစားလိုက်လို့ရှိရင်အဲ့ဒါအချိုးတဲ့သွားသီးလို့ဖြစ်ပြီးသင်္ဘောသီးဖြစ်ပါဖြစ်ပေါ်လေပြီးပြီးရအဲ့ဒါလိုပဲသတ္တဝါတွေမှာလည်းမြတ်စွာဘုရားကတရားဟောတဲ့အခါမှာပါရမီဣန္ဒြေတွေရင့်ကျက်ပြီးတော့နေတဲ့အချိန်မှာဟောလိုက်တော့တရားဟာများများမဟောရဘူးတူတူလေးနဲ့ပြီးရဲ့တကတူရဟုတ်လားဘုန်းကြီးများတော့ရင့်တာမရင့်တာတွေမသိဘူးဒီလိုဟောရတာပဲဒီလိုပဲသို့တော်လည်းပဲတော်တော်တော်ပါပဲတရားနာလာတဲ့ပုဂ္ဂိုလ်တွေများသောအားဖြင့်ရင့်တဲ့ပုဂ္ဂိုလ်တွေလားမရင့်တဲ့ပုဂ္ဂိုလ်တွေကတရားကိုမနာနိုင်ဘူးတကတူရဟုတ်လားတရားနာကိုမလာနိုင်ဘူးမရင့်တာနဲ့အဲရင့်ကျက်တဲ့ပုဂ္ဂိုလ်တွေကတရားနာပြီးတရားလာပြီးတော့နာကြတယ်ဒါတော့တရားဟောလိုက်လို့ရှိရင်ပြင်းရဲ့ရနာတဲ့အတွင်းမဲ့သူ့သရာတရားတွေတို့တက်ပြီးတရားအထုတ်ခြင်းတဲ့ပုဂ္ဂိုလ်ဒီညာလို့တဲ့ပုဂ္ဂိုလ်တွေအမြောက်များပေါ်ပါတယ်။ပေါ်တဲ့တိုင်းလည်းသူတို့တရားထုတ်ပြီးဒီနေ့ကျတော့တရားရတာတွေကိုကခံစားရလို့ဒီလိုပုဂ္ဂိုလ်ရဲ့အမြောက်များတွေ့ရပါတယ်။ဝန်တာကြီးကကောင်းပါတယ်။ညသာပြားကဒီပုဂ္ဂိုလ်တွေဒီရသေးတွေဟာအိန္ဒြေမြင့်ကျက်သေးဘူးဆိုပြီးတော့တဖြည်းဖြည်းနဲ့အတွေ့မခံသေးဘူး။အဲသာဝတိကနေပြီးတော့မြတ်စွာဘုရားကပိလိုကျွတ်ကပိလိုကနေပြီးကိုသနာယုံကျွတ်ကိုသနာယုံကနေပြီးတော့ဝေသာလီဝေသာလီကနေပြီးတော့ရာဇူရာဇူကနေပြီးတော့အဲ့ဒီမှာရာဇူအနီးမှာကိုရင်းရှိပါတယ်ပါသနာစေရိယဆိုတဲ့တောင်ဌာနရှိအဲ့ဒီမှာရောက်တယ်တဲ့သေးတယ်လဲနောက်ကတည်းကသာဝတိရောက်တော့မေးကြည့်တော့မြတ်စွာဘုရားဘယ်ကျွတ်တော့ကပိလိုကျွတ်တယ်ကပိလိုလိုက်ကပိလိုရောက်တော့မေးကြည့်တော့ဘယ်ကျွတ်တယ်ကိုယ်တင်နိုင်ရွာတယ်အဲ့ဒီကပဲကြွားတယ်ဝေသာလီအဲ့ဒီကပဲကြွားတယ်ဆိုတော့အစင်နိုင်လေဆိုရာဇူရာဇူကနေပြီးတော့ဒီမှာပါသနာစီရီကြတော့မှာဒီမှာမိတာကိုမြတ်စွာဘုရားလည်းဒီမှာသံဃာပရိသတ်တွေနဲ့တရားဟောနေတော့အဇိတာကောင်းဆောင်တဲ့ယသိဆရာကြီးက36ယောက်ဟုတ်လားတကားတို့ဘယ်နှယောက်တော့ယသိဆရာကြီး36ယောက်အဲတပည့်ကသူတို့တယောက်တယောက်မှာတပည့်1000စီပါတယ်တကားတို့ဟုတ်လားဒါ16000ပေါ့နောက်ကအေးလမ်းကနေပြီးတော့လမ်းကျုံလို့သရာတရားရှိတဲ့ပုဂ္ဂိုလ်တွေကဘုရားဖူးဖို့တရားနာဝင်လိုက်လာတာတွေကလည်းအမှန်များတယ်လို့ဆိုပါတယ်ဘယ်တော့ရလို့ကနားမရှိဘူးဒါကတော့အဲ့ဒီပုဂ္ဂိုလ်တွေတစုတယုံကြီးတကားလဲမြတ်စွာဘုရားဟိုမှာညာသံဃာတော်တွေတရားဟောပြီးတော့နေတော့ရောက်လာကြတာဟုတ်တကားသူဟုတ်လားဒါတော့မြတ်စွာဘုရားကတရားဟောနေပုံနဲ့ရဟန္တာတွေကလည်းအဲဒီတော့ကရဟန္တာတွေလည်းပဲရှိမှာကတော့ဟုတ်လားရဟန္တာတွေလည်းပဲရှင်သာရိပုတ္တရာရှင်မောကလန်တို့အဲဒီလိုရဟန္တာတွေလည်းအများကြီးရှိမှာပါပဲအနာဂါနေလည်းရှိမှာပဲသရဂါနေလည်းရှိမှာရှင်အာနန္ဒာတို့လိုသောတာပန်နေလည်းရှိမှာပေါ့ကတော့အဲဒီသံဃာတော်တွေပုရုဇဉ်တွေလည်းရှိမှာပါပဲပုရုဇဉ်တွေလည်းရှိမှာအဲဒီမှာတရားနာနေဖို့နဲ့သိအာယုံပြုဖို့ကတော့ဟုတ်လားဒါပြုအကြီးကျယ်စိတ်ကောင်းတဲ့စီထဲမှာမှတ်ကြည့်လေလို့ရှင်ဟောမှာမြတ်စွာဘုရားကတရားဟောရန်တော်တွေကတရားနာလို့နေကြတာ။ယသိတွေကလည်းတရားလိုလားတဲ့ယသိတွေကလည်းပဲအမှန်ခီးဝေးကြလာတာ။နေရမဟုတ်ဘူး။မိုင်မောင်းတစ်ထောင်မကဘူးတကားတို့ဟုတ်လား။
မိုင်မောက်2,300လောက်ရှိပါလိမ့်မယ်သူတို့လာတဲ့ခီးအဲ့ဒါခီးတွေလမ်းလျှောက်လာကြတာနည်းနည်းတော့တော့တရားတရားမဟုတ်ဘူးဟမ်အခုကာလာဒီလိုတရားနာလာနိုင်မှမလားတကတူကအခုတည်းဘုရင်အဲ့ဒီမိုင်2,300မပြောနဲ့တော့50မိုင်တော့လာဖို့သိမ့်မလွယ်ဘူးတကတူအခုယထာတွေပါလိမ့်နဲ့မို့နည်းနည်းလာကြပါတယ်ဒါပဲမဲ့လို့လမ်းခီးတာလျှောက်လာမယ်ဆိုလို့ရှိရင်အဲ10မိုင်လောက်15မိုင်လောက်လာဖို့ကသိမ့်မလွယ်သို့တော်လည်းပဲချူချူနေရာလေးလာကြဘုန်းကြီးတော်စီအောင်အထက်မှာသွားပြီးတရားဟောလာရှာကြတယ်ဟိုကောလင်းတို့ဝန်းတို့တို့မှာသွားဟောတော့ဟာလာကြတယ်ဟိုတော်ယူတောင်ညာကလာရှာကြတယ်ထားပိုးလေးတွေနဲ့သူတို့ဘယ်လိုလာရတော့မေးကြည့်တော့လမ်းမှာသူတို့တချို့ကညအိတ်လာတယ်တချို့ကညသုံးညအိတ်လာတယ်ဆိုဘူးတဲပြီးတော့သရတရားဖြစ်စရာကောင်းတာတော့ဘုန်းကြီးများအများကြီးဝန်းတာတယ်ဟိုဒီလောက်တော့တရားလူလာတဲ့ပုဂ္ဂိုလ်လေးရှိကြရသေးတယ်တော်တဲ့ကပုဂ္ဂိုလ်လေးကလေးထမ်းပိုးလေးတွေနဲ့စားကြလေးတွေထမ်းပိုးလာတာသူကအဲလမ်းမှာ2-3ညအိပ်ပြီးလာကြတယ်သူအဲဒီလိုလည်းပဲနည်းနည်းပါးပါးတော့ရှိပါတယ်အခုဒီရသေးတွေကတော့မိုင်ပေါင်း3,000လောက်တကယ်လေအမနာဝေးကြီးလာပြီတရားနာကြတာကိုပြီးတော့တရားတွေနဲ့စားလို့ရှိရင်အခုကလာတရားနာတဲ့ပုဂ္ဂိုလ်တွေမသက်သာဘူးလားတကတူသက်သာပါဘူးတရားတွေနဲ့စားလို့ရှိရင်တော့တကယ်တရားဟာအမနာကိုနာလိုက်နေတာအခုသက်သက်သာသာလေးတကတူတို့အခုဒီဘကိုးကဆိုလို့ရှိရင်လေဘုရားမျိုးတွေကလာပြီးတော့အခုမျိုးတော်ခါမှဆိုတော့အခုဒီဟာလာလို့သွားလို့လည်းမနှံ့လွဲပါတယ်။ညင်ထားတွေကလည်းပေါ်လမ်းလျှောက်လာလည်းသိမ့်မွေးဘူး။အမနာလာစရာကောင်းတာဘောတကားတော့ဟင်။ဒါတော့မှပြိဿကတော့သိမ့်မပြဘူးသူကနေတော့နေ။သူကတရားကျင့်ကြတဲ့ပုဂ္ဂိုလ်ကလည်းသိပြီးတော့ဘယ်မှပြူလဲမနှံ့လို့လားမပြောတာ။တရားကျင့်ကြတဲ့ပုဂ္ဂိုလ်တွေကလည်းဘယ်စကုတ်ကျင့်ကြလို့မကောင်းဘူးထင်တယ်။ဟင်။ဘယ်စကုတ်ကျင့်ကြအတီးမဟုတ်ဒီပါတဲ့သိကောင်းတယ်ဆိုတာမှကလေးတွေပါတယ်ကသိတဲ့ဘောကြတယ်မှဒီနေ့ဒီနေ့ဒီနေ့ဆိုဒီကောင်ညာပြီကလည်းတရားကြောင်ညာအဲ့ဒါတော့ကောင်းမှုမပေါ်ဘူးလူတွေသေးမသိဘူးလေသူသိရင်လာကြမှာပါအရင်တစ်ခါတုန်းကတရားဟောတုန်းကပြိတ္တတွေတော်တော်များတယ်သူတိကအသေးမပြောင်းနဲ့အဲ့ဒီညဇာဗျာတရားဟောနေတော့ရသေးတွေရောက်ပြီးတော့လာတဲ့အခါမှာအဇိဒဆိုတဲ့ရသေးကသူကကောင်းဆောင်ကိုသူကတောင်းငါပုဂ္ဂိုလ်ကိုဘာဝတိဆရာကြီးမှာလိုက်တဲ့လက္ခဏာတွေကြီးတော့အကုန်လုံးကြိုက်တို့သင်ထားတဲ့ဝိရာကြရတယ်ဘုရားဖြစ်ကြောင်းဖြစ်တဲ့32ပါးတဲ့ကျမ်းစာရဲ့လက္ခဏာတွေကတော့အကုန်လုံးပြည့်စုံနေတာပဲ။ဘုရားတော့ဟုတ်လောက်တယ်။ဟုတ်လား။အကဲခါတာကိုတကတူဟုတ်လား။အကဲခါတာအကဲခါတာကိုမှဘုရားကိုမျက်စိနဲ့မြင်ုံနဲ့ဘုရားမှမသိနိုင်ဘူးတကတူရဟုတ်လား။အဲမသိနိုင်ဘူး။ဘုရားရဲ့ညာတော်တွေပါလေပဲကိုယ်ပိုင်ညာနဲ့သိတာမှမဟုတ်သေးပဲ။မျက်စိနဲ့မြင်ုံနဲ့မသိနိုင်ဘူး။သို့တော်လေသူတို့ကအရေးနိမိတ်လက္ခဏာတွေကြီးတော့ဟုတ်လောက်တယ်။လက်ထူးတဲ့ပုဂ္ဂိုလ်သောတယ်ဆရာကြီးမှာလိုက်တဲ့အတိုက်မေးစရာဖြစ်တဲ့ပြဿနာတွေကိုစိတ်နဲ့မေးမှာပဲလို့စိတ်ကူးနဲ့သူကမေးတာ။ညစွာဗျာကျွန်ုပ်တို့ဤဆရာကြီးဟာအသက်အရွယ်အပြင်ပဲမြတ်ရှိပါသည်နီစိတ်ကူးနဲ့မေးတာကိုတကားတို့ဟမ်မေးတော့ညစွာဗျာအဖြေတဲ့သင်တို့ဤဆရာဘာဝရီဘုံနာကြီးဟာဖြင့်အသက်120ရှိပြီဘုရားရှိတာပေါ့လူတွေကအာဩနေဘယ်နဲ့လဲမေးတယ်လူလည်းမရှိဘဲနဲ့ဘုရားဘယ်နဲ့ဖြေးနေပါလိမ့်မယ်ဘုသူကမေးလို့ဘယ်နဲ့ဖြေးနေပါလိမ့်အာဩစရာပေါ့ဒီမေးတဲ့ပုဂ္ဂိုလ်တဲ့ဒီဟိုသင်းတွေကယသေးတွေကတော့သူတို့ကသိပါတယ်သူတို့ကတော့သိတယ်အာဩစရာမကောင်းဘူးလားအမှန်ဝန်တာမှာပါမှန်ဝန်တာမှာတကယ်တယ်ဟိုကသူကစိတ်ကူးနဲ့မေးတော့ဟိုကဘုရားကတည်းကနှုတ်နဲ့ဖြေးတာပေါ့သင်တို့ဤဆရာပုံနာကြီးအသက်120ရှိပြီအဲကျွန်ုပ်တို့ဤဆရာကြီးမှာထူးခြားတဲ့လက္ခဏာကဘယ်နှခုရှိပါသလဲဆိုသင်တို့ဤဆရာဖြစ်တဲ့ဘာဝရီဘုန်းတော်ကြီးမှာထူးခြားတဲ့လက္ခဏာက3ခုရှိသည်ဘုရားကရှိတော်ဘာတွေဘာတွေလဲဆိုလို့ရှိဒီမျက်နာနှစ်ဖူးတန်အောင်လို့လျှာနဲ့ထုတ်ပြီးတော့ကိုအုပ်လိုက်လို့ရှိရင်ချင်းနှစ်ဖူးတန်အောင်အုပ်မိလက္ခဏာဒါကဆရာလောင်းများလည်းဒီလက္ခဏာရှိတယ်ဆရာလောင်းများလည်းပဲဒီလိုပဲလျာကတကယ်လည်းထုတ်ပြီးတော့နှခုတိုင်အောင်တကယ်လည်းအုပ်လို့ရတယ်နှခုတိုင်အောင်ဆရာကြီးအမနာကျေပြတဲ့ဆရာကြီးပေါ့ဒါရောက်မှုလည်းပဲတရားတွေပါလေဖွင့်နိုင်လာတယ်အဲဒီဘာဝတိဘုန်းတော်ကြီးမှလည်းဒီလက္ခဏာရှိတယ်ပြီးတော့အုံနှလုံးမွေရှင်လည်းရှိတယ်အုံနှလုံးဆိုတာအုံနလောမှာဒီမျက်တောင်နှစ်ခုအဲမျက်ခုံးနှစ်ခုအကြားကပေါ့အလဲကောင်းမှာ
ချူးနေတဲ့အမွေးလေးလက်ရရဲ့လီးပြီးတော့လက်ရရဲ့လှည့်ပြီးတော့စကြီးဟိုတည်းကနာရီတဲကစကြီးကိုယ်လေးလို့ပြောတော့သာအဲတက်ထောင်ပြီးတော့နေတာလေအခုဒီမြတ်စွာဘုရားရုပ်ပွားတော်တွေမှာလည်းပဲဒီအုံလုံးမွေရှင်လေးဆိုတာဒကာတို့သတိပြုမိရလားရှိတယ်အဲ့ဒါလေးတည်းရှိတယ်ဘုရားလောင်းမှာလည်းပဲဒီလက္ခဏာရှိတယ်ဘုရားလောင်းလို့ပဲသူကလည်းတစ်စိတ်တစ်ပဲလက္ခဏာရှိတာဒီဘာဝေကုံသားကြီးလည်းမညံ့ဘူးသူကအဲ့ဒီလက္ခဏာကလည်းရှိနောက်တစ်ခုကတော့ဒီကောသောဟိတဝဋ္ဌကုံကျဆိုတာကတော့သိပြောလို့မကောင်းအဲ့ဒီဟာလည်းပဲဘုရားလောင်းလက္ခဏာမျိုးပါပဲအဲ့ဒါလည်းပဲရှိတယ်အဲ့ဒီအင်္ဂါလက္ခဏာမျိုးသုံးခုနဲ့ပြည့်စုံတယ်ဆိုပြီးတော့မြတ်စွာဘုရားကဖြေပြနောက်ပြီးတော့ကျွန်ုပ်တို့ရေဆရာကြီးဟာဘယ်မန္တန်ဘယ်ကျမ်းများကိုတတ်သိပါသလဲလို့ဆိုတော့ဘယ်ရင်သုံးပုံကိုတတ်သိတယ်လို့ဘုရားကဖြေကျွန်ုပ်တို့ဆရာကြီးမှာသင်ကြားပြတာပြီးတော့နေတဲ့တပည့်ကဘယ်နှစ်ယောက်ရှိပါသလဲပြီးတော့ဟိုခါတုန်းကသူကိုယ်တိုင်သင်ကြားပြတာနဲ့900ရှိတယ်ဆိုတော့ဒီပေါင်း900ရှိတယ်မြတ်စွာဘုရားပြောသူအကုန်လုံးဖြေတယ်ကမှန်းနေဒါဟုတ်ဗဇက်ကမေးတာမဟုတ်ဘူးသူကသိနေကြည့်တယ်မေးဟုတ်လားသိနေမေးတော့ကမြတ်စွာဘုရားကနှုတ်နဲ့ဖြေအဲနောက်ကြတော့အရေးကြီးတာကနောက်ဆုံးပိုင်းရောက်လာမௌဒံမௌဒာနိပါတ္တသဘာဝရီပရိပုစ္ဆတိမௌဒံမௌဒာနိပါတ္တသဘာဝရီပရိပုစ္ဆတိပန္ဒီရှင်ဘုရားမௌဒာသပုတ်ခေါင်းကို၎င်းမௌဒာနိပါတ္တံသာပုတ်ခေါင်းပြခြင်းကို၎င်းဘာဝရီကျွန်ုပ်တို့ဤဇာဘာဝရီပုံနာကြီးကပြိပုစတိမင်းများပါသည်ကျွန်ုပ်တို့ဤဇာကြီးကဘာဝရီပုံနာကြီးကခေါင်းဆိုတာဘယ်ဟာလဲခေါင်းပြတယ်ဆိုတာကဘယ်ဟာလဲအဲ့ဒါမေးလိုက်ပါတယ်လို့စိတ်ကူးနဲ့မေးတာပါအဲ့ဒါကိုဖြေကြပါလို့ဆိုပြီးသိကူးနဲ့မေးတော့မြတ်စွာဘုရားနှုတ်နဲ့ဖြေကြတယ်တခါတူဟုတ်လားအဲ့ဒါကိုဆောင်းဘုတ်ကလေးရောက်လာပြီဒါလေးကရေးကြည့်တယ်ဒါလေးကတော့ဘုတ်ခေါင်းဆိုတာပဲရာကောင်းပြတာကပဲနီးတွေ့လားတခါတူအဲ့ဒါလေးဆိုရမယ်ဆိုပြီးတော့ဘုန်းကြီးကပြောဘုတ်ခေါင်းဆိုတာပဲရာကောင်းပြတာကပဲနီးကောင်းဆိုတာပဲယားကောင်းပြတာကပဲနီသနာဟိဝိဇာမௌဓာတိပါတိနိတရာတိသမารီဟိသာနာဝိရိယနာသံယုတာအဇိတအဇိတယသိအဝိဇာအဝိဇာကိုဝိဇာသစ္စာလေးပါးကိုမသိသောဝိဇာတရားကိုမௌဓာတိဟောကောင်းဟူ၍သာနာဟိသိလေလောဝိဇာသစ္စာလေးပါးကိုသိတော်ဝိဇာညာကိုမௌဓာတိပါတိနိဥက္ခံကိုပြကြစေရသောတရားဟူ၍သာနာဟိသိပါလေလောအဝိဇာမௌဓာတိသာနာဟိဝိဇာမௌဓာတိပါတိနိသရာသာနာသမာဓိဟိသရာတရားသာနာတရားသမာဓိတရားတို့နဲ့၎င်းသရာတိသမာဓိသရာတရားတတိတရားသမာဓိတရားတို့နဲ့၎င်းသာနာဝိရိယနာသာနာဝိရိယတရားနဲ့၎င်းသာယုတာရှင်သောဝိဇာဝိဇာညာကိုမௌဓာတိပါတိနိဝိဇာဥကောင်းကိုပြတ်ကြစေနိုင်သောတရားဟု၍တွင်သင်သည်သာနာဤသိလေလောဒါကမြတ်စွာဘုရားဖြစ်ကြတော်မူပုံပါဠိအနည်းကလေးကိုတခါတွေ့ဟုတ်လားပါဠိနဲ့ကလေးမပါပဲနဲ့တည်းဆိုတော့ဟိုတင်အလွတ်ဖြစ်နေလို့ဇာအဲကြီးညိုရအောင်လို့
အမှန်ကတော့ဒီဆောင်မှုထဲပါတဲ့ဥစ္စာနဲ့လုံလောက်နေပါတယ်ဆောင်မှုကအဲ့ဒီပါဠိတွေကိုနားမလည်တဲ့ပုဂ္ဂိုလ်တွေနားလည်အောင်ဘုန်းကြီးကဘာသာပြန်ထားတယ်ဆောင်မှုဆိုပေမဲ့လို့ဒီအလွတ်ဟိုစိတ်ကူးရရလျှောက်ရေးထားတာမဟုတ်ဘူးဒါကသူကတရားတွေဘာသာပြန်နေတဲ့ဥစ္စာကြီးတရားကလည်းကာထာလေးတွေနဲ့ဟောတယ်ဘုန်းကြီးကလည်းပဲဒီမှာဗမာကာထာလေးတွေဘောဆောင်မှုကလေးတွေဆိုလိုကောင်းအောင်လို့ဒီမှာအဲမှာသိထားပါတယ်အဲ့ဒါလေးဆွေးရမယ်ဟုတ်ကောင်းဆိုတာပဲ၊ရာကောင်းပြတာကပဲနီးဆိုတော့သစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာဟာဟုတ်ကောင်းပဲအဲ့ဒါလေးကိုဒီကဖြေထားပါတယ်ဒါလေးဆိုရမယ်ဟုတ်လားလေးပါးသစ္စာမသိတဲ့အဝိဇ္ဇာဟုတ်ကောင်းမှာဒီမှာအဓိပ္ပာယ်ပြောတာအဲဆိုလေးပါးသစ္စာမသိတာအဝိဇ္ဇာဥပေါင်းမှာလေးပါးသစ္စာမသိတာအဝိဇ္ဇာဥပေါင်းမှာလေးပါးကိုမသိတာအဝိဇ္ဇာတရားအဝိဇ္ဇာဆိုတာမသိတာပဲအတူယုတ်ကတော့ဝိဇ္ဇာဆိုတာသိတာအဝိဇ္ဇာဆိုတာမသိတာဟုတ်လားတကားတို့သိတာနဲ့မသိတာကပြောင်းပြန်မဲမဟုတ်လားသိတာရဲ့ပြောင်းပြန်ဆိုရင်မသိတာမသိတာရဲ့ပြောင်းပြန်ဆိုရင်သိတာဘယ်လိုမဟုတ်လားတကားတို့အမှောင်နဲ့အလင်းဟာပြောင်းပြန်မဟုတ်လားအမှောင်မရှိရင်အလင်းအလင်းမရှိရင်အမှောင်ဘယ်လိုမဟုတ်လားတကားတို့ညာကာကာရာအခုလိုညာဆိုလို့ရှိရင်ပြင်းမီးမရှိဘူးအလင်းမရှိဘူးဆိုမှောင်းမနေဘူးလားအေးမီးထွန်းလိုက်တဲ့အခါကလားမှောင်နေပြောင်းမသွားဘူးလားဒီအမှောင်နဲ့အလင်းဟာပြောင်းပြန်မယ်အပူနဲ့အေးလည်းဒီလိုပဲတကတူတာဟုတ်လားပူနေရင်အေးမရှိဘူးအေးနေလည်းပူမရှိဘူးအပူထဲမှာအေးမရှိဘူးအေးထဲမှာပူမရှိဘူးဒါလိုပဲသိတာနဲ့မသိတာဟာပြောင်းပြန်မယ်တကတူဟုတ်လားသိတာကဝိဇ္ဇာခေါ်တယ်မသိတာကအဝိဇ္ဇာခေါ်တယ်ပါဠိလိုအဲမသိတာဟာဝိဇ္ဇာဘာမသိတာတော့ဆိုတော့သစ္စာလေးပါးအမှန်တရားတွေကိုမသိတာဟုတ်လားတကားတို့သစ္စာလေးပါးအမှန်တရားတွေမသိတာကအဝိဇ္ဇာသစ္စာလေးပါးအမှန်တရားသိလို့ရှိရင်ဝိဇ္ဇာဘောတကားတို့ဟုတ်လားသစ္စာလေးပါးအမှန်တရားတွေကဘာလဲဆိုတော့ဒုက္ခသစ္စာတဲ့သိရဲ့အစ်မှန်တရားသမုဒိယသစ္စာတဲ့ဆင်းရဲခြင်းကြောင့်ဖြစ်တဲ့အစ်မှန်တရားညရောဓသစ္စာတဲ့ဆင်းရဲခြင်းရာဖြစ်တဲ့အစ်မှန်တရားမေဃသစ္စာတဲ့ဆင်းရဲခြင်းရာကြောင့်ဖြစ်တဲ့အစ်မှန်တရားအဲ့ဒီသစ္စာလေးပါးတရားဒါကတော့ဒကာတို့တို့ကြားလည်းကြားဘူးနေမှာပါနှုတ်လည်းတဲ့နေမှာပါဟင်ဒုက္ခသစ္စာသမုဒိယသစ္စာညရောဓသစ္စာမေဃသစ္စာဒါနှုတ်တဲ့နေမှာပါဟုတ်လားအဲနှုတ်တဲ့နေပေမဲ့လို့ဒီလိုရှိပါတယ်ကိုယ်ပိုင်ညာနဲ့လဲရှင်းပြီးတော့သိဖို့တော့လိုပါတယ်အဲဒုက္ခသစ္စာဆိုတာဆင်းရဲဆိုတာဘာတွေတော့ဆိုရင်မိမိတို့သာနာရှိနေတဲ့ယုံနာတရားတွေပဲတကားတို့ရဟုတ်လားအနာမစဲဖြစ်ပြနေတဲ့တရားတွေဟာဒုက္ခသစ္စာတရားတွေအဲ့ဒီဒုက္ခသစ္စာတရားတွေကိုသိရမှာဟုတ်တကားတို့ရဟုတ်လားမြတ်စွာဘုရားဤသာသနာတော်မှာဒါတွေသိဖို့ကလိုပါတယ်ဖြစ်ပြသည်များသင်္ခါရဒုက္ခသစ္စာဤဘုံညာဆောင်မှုသိရတယ်အခုဒီထဲမှာပါဘူးဖြစ်ပြနေတာတွေဟူသည်များသင်္ခါရတရားဒုက္ခသစ္စာကြီးတယ်ပဲမျက်စိကမြင်တိုင်းမြင်တိုင်းတကအတော့ဖြစ်ပြနေတာမဟုတ်လားမျက်စိကမြင်တာဟာမမြင်ခင်ကရှိပါမလားမြင်ပြီးတဲ့နောက်ကရှိပါဦးမလားရှိပါဘူးအေးဒါတော့မြင်တဲ့ဥစ္စာဟာမြင်နှုံးထိုက်တာလေးပဲရှိသနော်ဒါတော့သူဖြစ်ပြတဲ့တရားမဟုတ်လားမရှိခင်ကအစတုန်းကမမြင်တဲ့တရားကိုမြင်လာတယ်ဆိုရင်ဖြစ်လာတာဘောတကားတို့ဟုတ်လားမြင်ပြီးတော့တကားပြောက်သွားတယ်ဆိုရင်ပြည့်သွားတာဘောဟုတ်လားဒါတော့ဒီမြင်တာဟာဒုက္ခသစ္စာမဟုတ်လားတကားတို့ရဟင်အဲဖြစ်ပြနေတာဒုက္ခသစ္စာပဲတဲ့ဖြစ်ပြသည်များသင်္ခါရဒုက္ခသစ္စာဒီကဲနားကကြားတာနားကကြားတာလည်းပဲစောစောကမကြားမိကဆိုရင်မရှိသေးဘူးမဟုတ်လားအခုခွန်ကြီးကရွတ်လိုက်တယ်အတန်တလုံးရွတ်လိုက်ရင်တကားတို့
အတန်တကူကြာသွားဟုတ်လားမယုတ်ခင်ကအတန်လည်းမရှိဘူးကြာလည်းမကြာဘူးဟောယူလိုက်တော့အတန်ပေါ်လာတဲ့ကြာသွားတယ်ဒီတော့အတန်ရောကြာတာရောဟာစောစောကမရှိဘူးနော်အခုခိုက်တာမှဖြစ်ပေါ်ပြီးတော့လာတယ်ဟုတ်လားဖြစ်ပြီးတော့တော့သူရှိသေးရဲ့လားရှိပါဘူးကြောက်သွားတယ်မို့လားအတန်လေးတလုံးတလုံးကြာကြပြီးချက်ချင်းချက်ချင်းပြောက်သွားမရှိဘူးနော်အဲ့ဒါတော့ဒီဥစ္စာဟာဖြစ်ပြနေတဲ့တရားပေါ်တကတူရဟုတ်လားအဲ့ဒီလိုပဲအကုန်လုံးပဲမြင်နိုင်ကြတယ်နားနဲ့စားတယ်တွေ့စီတိုင်းကိုယ်နဲ့စားတယ်လှုပ်ရှားတယ်စိတ်ကူးစားကြံစီတိုင်းဓွား၆ပါးပေါ်တိုင်းပေါ်တိုင်းတရားတွေဟာဖြစ်ပြသည်များသင်္ခါရတွေတကားတို့ရဟုတ်လားအဲ့ဒါဒုက္ခသစ္စာတွေတဲ့တို့ပြီးတော့တကားတို့တို့လူစုတွေကဒီဟာတွေကိုဆင်းရဲလို့မထင်ကြဘူးတကားတို့ရဟုတ်လားဒါတွေအကောင်းတွေထင်နေကြတယ်မြင်ရတာကိုလည်းကောင်းတယ်လို့မထင်ဘူးလားအေးကောင်းကောင်းလေးတွေမြင်ရလို့ရှိရင်ကောင်းတယ်လို့ထင်တယ်ကိုညီညီသားလေးတွေမြင်ရလို့ရှိရင်ကောင်းတယ်ထင်တယ်ပွဲလာသမီးတွေသွားကြည့်ကြတာတွေကကောင်းတယ်ထင်လို့သွားကြည့်တာမဟုတ်လားတကားတို့ရတို့တူပဲကြားလာလေးလည်းကောင်းတယ်လို့ထင်တယ်ကိုကြားညီသားလေးတွေကြားလို့ရှိရင်ကောင်းနေတယ်လို့ထင်တယ်နားရတာစားရတာဟုတ်လားကိုစားခြင်းနဲ့ရတာကောင်းလေးတွေစားရတာကိုကောင်းတယ်လို့မထင်ဘူးလားတကားတို့ရအတွေ့အထိတွေလည်းပဲဒီကောင်းတဲ့အတွေ့အထိနဲ့တွေ့ထိနေရတဲ့အခါကောင်းတယ်လို့ထင်မြင်တာပဲเอสิกุสนะจานีเนี่ยล่ะแล้วเป็นกูตบอจาตาดิกูโหลใต้เนี่ยก็เลยชอบพี่จานีอ่ะล่ะไม่เปียวอูล่ะตะกาตุเปียวครับเปียวเด้นะสิกุอ่ะล่ะใต้ตบอจาเด้กูสิกุก้องเนี่ยคาเนี่ยล่ะนานาหลูก็ลาพี่แล้วสกาเปียวใจ่ต่อไม่ใจ่กูสิกุเป็ดซ้อมเลยล่ะเอ๊ะอ่ะสิกุเลยเป็นตบอจาล่ะเว้ยเอ้าดอกอาจองป้าก็ผิดเป็ดเนี่ยเตียริหายัสวาพยาธิเดธนารออย่าซะโหลชิงผิดเป็ดเนี่ยติงคาระทุกข์ทิสาดิทุกข์ทิสาดิหมูล่ะตะกาตุအခုတို့လူတွေကဒုက္ခသစ္စာလုံးမထင်ဘူး။ဘာတွေဒုက္ခသစ္စာတွေထင်မနေဘူးလား။ချမ်းသာတွေထင်နေတယ်။ချမ်းသာစိတ်တွေထင်နေလို့တခါတည်းဒီတိုင်းဒီတိုင်းဟာမြင်ကောင်းလေးမြင်ရအောင်ကြားကောင်းလေးကြားရအောင်နားကောင်းနားရအောင်စားကောင်းစားရအောင်တွေ့ကောင်းတွေ့ရအောင်ဒီလိုအားထုတ်နေကြတယ်မို့လားတခါတို့ရ။ဟမ်သူတဲ့ငါတခါတည်းအရင်ကြားအောင်အရင်ရအောင်အဲသူတဲ့ငါဥအောင်သူတဲ့ငါသာအောင်ဆိုပြီးတော့ဒီလိုပဲကြိုးစားအားထုတ်နေကြတယ်တခါတို့ရဟုတ်လား။အဲဒီလိုအားထုတ်နေတာဘာတော့ဆိုရင်ဒုက္ခသစ္စာတွေချမ်းသာခြင်းနေတာတဲ့ဒါအဝိဇ္ဇာတကတူဟုတ်လားကဲဆိုသားမအောင်တော့ဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာတွေဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာတွေဒါကစာရွက်ထဲမှာပါအောင်နော်ဒါအလုပ်လေးจิตเจตนะทินขาระจิตเจตนะทินขาระทุกขะทิสสาริทุกขะทิสสาริแกสุซามาจิตเจตนะทินขาระทุกขะทิสสาริจิตเจตนะทินขาระทุกขะทิสสาริจิตเจตนะทินขาระทุกขะทิสสาริအဲ့တော့ဖြစ်ပြတဲ့မြတ်တရားတွေဟာဒုက္ခသစ္စာကြီးတယ်ပဲဆိုတာကမြတ်စွာဘုရားဟောကြားတော်မူတဲ့ဒေသနာနဲ့အညီကိုတကားတို့ရဟုတ်လားလောကလူတွေအထင်မြင်တဲ့ကတော့အဲ့ဒါကြောင်းမြန်ဖြစ်လူတွေကဖြစ်တယ်ပြည့်တယ်လည်းမထင်ပါဘူးတကားတို့ရဟုတ်လားမြင်တာတွေဟာလည်းပဲယခုမှမြင်တယ်လို့ဒီလိုမထင်ဘူးဘယ်လိုထင်နေတော့အရင်ကလည်းပဲမြင်တတ်တဲ့ငါဟာရှိနေတာပဲအရင်ကရှိနေတဲ့ငါကအခုမြင်သွားတယ်ဒီလိုထင်သမို့လားတကားတို့ငငယ်လေးကစပြီးတော့မြင်တတ်တဲ့ငါဟာရှိနေတဲ့ဟိုတုန်းကမြင်သားလဲငါပဲခုမြင်သားလဲငါပဲတယောက်တည်းပဲလို့ဒီလိုမထင်ဘူးလားဟာလူတွေများအဲ့ဒီတည်းထင်နေတာပဲအေးထို့တူကြားတာတွေနားတာတွေစားတာတွေလည်းပဲထို့တူပဲအရင်ကလည်းရှိအခုလည်းရှိနောင်လည်းရှိဖြစ်တဲ့ပြည့်တဲ့မထင်ဘူးတကားတို့ဟုတ်လားအဲဒါတွေစင်းရတယ်လို့မထင်ဘူးအကောင်းနေချမ်းသာတွေလို့ထင်နေကြတယ်ဒီတော့ဘောအဘဂရီပုဂ္ဂိုလ်ရဲ့နေရာချင်းဆိုလို့ရှိရင်ဒါဒုက္ခသစ္စာကိုမသိတာမဟုတ်လားတကားတို့ရ။မသိတာ။အဲ့ဒါအဝိဇ္ဇာပဲ။အဝိဇ္ဇာဆိုတာကြားမှာမဟုတ်ဘူး။ဒီမှာရှိနေတာ။မြင်တိုင်းမြင်တိုင်းဖြစ်ပြသွားလို့ဆင်းရဲပဲဆိုတာသိရမယ်။ဒါလို့မသိရင်အဝိဇ္ဇာပေါ်တကားတို့ဟုတ်လား။ကြားတိုင်းကြားတိုင်းဖြစ်ပြသွားလို့ဆင်းရဲပဲဆိုတာသိရမယ်။အဲ့ဒါမသိရင်အဝိဇ္ဇာပဲ။ဒါတော့ဒီအဝိဇ္ဇာဟာသစ္စာလေးပါးတရားမသိတဲ့အဝိဇ္ဇာပဲတဲ့။ဒီသစ္စာတစ်ပါးပြောတယ်နော်ဟုတ်လား။နောက်သုံးပါးလေးလျှောက်ပြောနေပြီမှမဟုတ်ဘူးမှာရှိရတရားတော်သွားရအောင်မယ်တခုပဲဘုန်းကြီးပြောမယ်ဟုတ်လားရှိရှိရှိလျှောက်ပြောနေသစ္စာလေးပါးနဲ့ပြီမှမဟုတ်ဘူးအဲ့ဒါဒီဒုက္ခသစ္စာတရားကိုမသိတာဒီပင်လင်းအဝိဇ္ဇာပဲအဲ့ဒီအဝိဇ္ဇာဘာလို့ဆိုလို့ရှိရင်အဲဒ
ဒီသစ္စာလေးပါမသိတာဟာအဝိဇ္ဇာဟာထုတ်ကောင်းမယ်တဲ့ကောင်းဆိုတာသာပဲတဲ့ဘုသူကြီးကောင်းလဲဆိုသန္တရာကြီးထုတ်ကောင်းတယ်တကတူရဟုတ်လားသန္တရာမှာအဝိဇ္ဇာဖြစ်ရင်အဝိဇ္ဇာကြီးအကျိုးအဆက်ဆက်တွေဖြစ်တဲ့သင်္ခါရအစရှိသောအကျိုးတွေတနည်းငယ်တစ်စင်းမှာအကုန်လုံးလျှောက်ဖြစ်တယ်တကတူရဟုတ်လားအဝိဇ္ဇာကသစ္စာလေးပါးဒီအမှန်တိုင်းမသိတော့မသိတဲ့ဥစ္စာတွေအကောင်းမထင်ဘူးလားတခါတို့ဟုတ်လားမသိတာတွေအကောင်းထင်တယ်အခုမြင်နေကြတဲ့ဓဝါချုပ်ပါပေါ်တယ်ပေါ်တယ်ဖြစ်ပြနေတယ်စဉ်းရဲမထင်တော့ချမ်းသာထင်တာဘောတခါတို့ဟုတ်လားချမ်းသာထင်တော့အဲ့ဒီချမ်းသာတွေအကောင်းထင်မရခြင်းမေဘူးလားတခါတို့ရှင်းရှင်းနဲ့ကြားခြင်းနဲ့နားခြင်းနဲ့စားခြင်းနဲ့တွေးကြည့်ခြင်းနဲ့ဟုတ်လားဒါကရင်ကြီးကြီးပြောတာဘောတခါတို့ဟုတ်လားမြင်နေတဲ့ဆိုတာဗာရီမြင်နေတာလဲဆိုရင်အဲကိုခင်မင်းနှစ်သက်စရာဖြစ်တဲ့အာယဝုဒ္ဓတွေဘောတကတူဟုတ်လားအဲအသက်ရှိသက်မဲ့တွေအိမ်သူအိမ်သားတွေအကုန်လုံးပါတယ်တကတူဟုတ်လားအေးသုံးဆောင်စရာဖြစ်တဲ့ဝုဒ္ဓပစ္စည်းတွေအကုန်ပါတယ်ရွှေတွေငွေတွေစားစရာသောက်စရာတွေအကုန်လုံးပါတယ်တကတူဟုတ်လားအဲမြင်လို့ကောင်းတယ်ကြည့်လို့ကောင်းတယ်လို့ထင်တဲ့ဟာတွေအကုန်လုံးအဲ့ဒါတွေကိုမြင်နေတယ်မြင်ရတာကောင်းတယ်လို့ထင်တော့မြင်ခြင်းမလားဘူးလားเออญิญญินล่ะล่ะตัวล่ะตนาผิดล่ะล่ะตะกะตนุมุริยะติสสะขอเลยญิญญินล่ะတော့ไอ้นี่ญิญญะเอาล่ะตัวอามะทุบไปอูล่ะตะกะตอามะทุบป่ะโหกูสีโหดิสวาระที่ป่วยริละเนี่ยชื่อแต่คาจะกาละจะတော့กูนี่ป่วยริละเนี่ยជីจินล่ะတော့กูជីเอาล่ะตัวอาทุบเลยตะกะตอหละជីเอาล่ะสิเล่มะตัวบะเวไปជីอ่ะมั้ยဆိုလို့ရှိရင်ไอ้นี่เล่มะเวผู้ยาฤทธิ์สึกอ่ะย่าอูตัวอามะทุบไปอูล่ะအဲ့အဲ့လိုပဲမြင်တာတွေကောင်းတယ်ထင်တော့မြင်ရအောင်လို့အားထုတ်တယ်ကြားတာတွေကောင်းတယ်ထင်ကြားရအောင်အားထုတ်နိုင်ရအောင်အားထုတ်စားရအောင်အားထုတ်တွေ့ထိရအောင်အားထုတ်ဟုတ်လားတကားတို့အဲ့တော့အားထုတ်တော့ဘာတွေလို့ဆိုသာသင်္ခါရခေါ်တယ်တကားတို့ဟုတ်လားအဝိဇ္ဇာပစ္စယသင်္ခါရတဲ့ပြဿနာသမုပ္ပါအဝိဇ္ဇာပစ္စယအဝိဇ္ဇာဟုသောအကြောင်းကြောင့်သင်္ခါရသင်္ခါရတို့သာမုန်ဤဖြစ်ကုန်၏အဲ့ဒါအဝိဇ္ဇာရှိရင်သင်္ခါရဖြစ်လာနော်အဲသင်္ခါရဖြစ်လာတော့အားထုတ်တော့အားထုတ်တာကောင်းတာအားထုတ်တာလည်းရှိတယ်မကောင်းတာအားထုတ်တာလည်းရှိတယ်ကောင်းတာအားထုတ်ရင်ကုသိုလ်ဖြစ်တယ်မကောင်းတာအားထုတ်တော့အကုသိုလ်ဖြစ်တယ်အဲ့ဒီကုသိုလ်အကုသိုလ်တွေကအကျိုးပေးတဲ့အခါမှာဘဝအသည့်ဖြစ်လာတယ်တခါတို့ဟုတ်လားအေးဒီကနိခာကာလကိုပြုထားတဲ့ကုသိုလ်ကအကုသိုလ်ကလည်းဆွဲပြီးတော့ဒီဝဲဝဲနဲ့ထင်းထင်းသေးသွားတော့ကာလျော်စွာဘဝတဲ့စိတ်ဝိညာဉ်အသည့်ကလေးဖြစ်တယ်အဲ့ဒါကိုသင်္ခါရပစ္စယဝိညာဏခေါ်တယ်တခါတို့ဟုတ်လားအဲသင်္ခါရကြောင့်ဝိညာဉ်ဖြစ်ဝိညာဉ်ဖြစ်တော့ဘာနာယုတ်သရဏဖသဝေရဏအဲ့ဒါတွေယခုဘဝမှာမြင်နိုင်ကြတဲ့ဖြစ်နေတဲ့သဘောတွေပါအကုန်ဖြစ်သွားတယ်။အဲဖသဝေရဏကနေပြီးတော့အကောင်းဆုံးတွေခံစားရတဲ့ခါကလန်တခါတဏှာထဖြစ်ပြန်တယ်တခါတို့ဟုတ်လား။တဏှာဖြစ်တဲ့အခါကျတော့ကိုဆွဲလမ်းမြန်တယ်ဆွဲလမ်းတော့ကိုအဲ့ဒီဆွဲလမ်းတဲ့အရာဝတ္ထုရအောင်လို့အာထုတ်တော့ကိုကံဖြစ်ပြန်တယ်တခါတို့ဟုတ်လား။အဲ့ဒီကံကအကျိုးပေးတော့ဘဝအသည့်ဖြစ်ပြန်တော့ဇာတိဇရာမရဏတွေသံဃာတွေကဒီလိုလဲနေတာတကတူဟုတ်လားအဲ့ဒီတော့ဘယ်သူကအစတော့ဆိုရင်ဝိဇ္ဇာကအစမို့လားသစ္စာလေးပါးတရားမသိတာကအစအဲ့ဒါသစ္စာလေးပါးလေးပါးသစ္စာမသိတာအဝိဇ္ဇာဟုတ်ကောင်းမှာကောင်းစဉ်လေးပါဟုတ်လားကဲဆိုသားမလေးပါးသစ္စာမသိတာအဝိဇ္ဇာဟုတ်ကောင်းမှာဗျာဖြစ်ကြတာဘယ်နဲ့ဖြစ်ကြလဲဝိဇာမௌဒ္ဓဒီဇာနာဟိဒူလိုလေးတကတူဟုတ်လားသိတာသိတာရဲ့သိအဝိဇာအဝိဇာကိုဝိဇာသစ္စာလေးပါးကိုမသိတော့အဝိဇာကိုအဝိဇာမောဟကိုမௌဒ္ဓဒီဥက္ကောင်းဝိရတွန်းသိသည်ဇာနာဟိသိရလောဒါပဲဒူလိုလေးပဲဟုတ်လားဘုရားကတော့ခုအကုန်လုံးပဲအဲဘုဒ္ဓရာရှိတဲ့ပုဂ္ဂိုလ်ရမရှိတဲ့ပုဂ္ဂိုလ်တွေလူကြီးရောလူငယ်ရောအကုန်လုံးနားလည်အောင်ခွန်ကြီးအကျဉ်းကြီးပြောနေရတာကိုဟုတ်လားအခုဒီအဝိဇ္ဇာတခုပြောနေတာနဲ့အခုနိုင်ဝဲလောက်တော့ကြာသွားပြီထင်တယ်ဘုရားဖြေတုန်းကသာ10မိနစ်မကြာဘူးတကတူရဟုတ်လားသူကဘုရားဖြေတာကဟိုကနားထောင်တဲ့ပုဂ္ဂိုလ်ကသီတာဆိုတကယ်ရသေးကြီးတကယ်ပညာရှိခေါင်းဆောင်ကြီးအဲအမနာကိုပညာရှိပုဂ္ဂိုလ်ယူသူတော့လွယ်လွယ်လေးပေါ့သူကတူတူလေးဖြေလိုက်သူနားလည်သွားတယ်အခုတော့အရင်မှပြိဿတ်တွေအကုန်ဆိုတော့နားလည်အောင်တော့ခွန်ကြီးဖြေလို့တော်တော်နားလည်သွားပါပြီဟုတ်လားနားလည်တော့ဘုရားတကတူ
နာလေလောက်ပါပြီတလို့ဆိုတော့တလို့နားလေလေမှရှင်းမယ်နားမလဲလေတဲ့ပြောနေရှိရောက်မှာမဟုတ်တရားတွေနောက်ဟောပြပြန်ရှိပြီအဲသရာသတိသမารီသန္တဝိရိယတန်ယူတာသရာသတိသမารီသရာသတိသမารီဟိသရာသတိသမารီရောနေလောက်သန္တဝိရိယတန်ယူတာသန္တဝိရိယသန္တဝိရိယနဲ့သန္တဝိရိယနဲ့လောက်တန်ယူတာရှင်သောဝိဇာတ္တဇာလေးပါပါသိတော်ဝိဇာညာကို ဝိဇာညာကမௌရာဓိပါတိနိအဝိဇ္ဇာရိဟုသောအကောင်းကိုကြက်စေတာသောတရားဟုရွေ့တွင်သင်သည်သာနာဤသိပါလေလောမှတ်ပါလေလောအဲ့ဒါလေးဆောင်းမှုကလေးဆိုကြအောင်မယ်ဟုတ်လားခင်ဗျာသရာသန္တဝိရိယနှင့်သမာဓိခြင်း ညာတိမြင်ဝုစင်ဥကောင်းပြသရသန္တဝိရိယနှင့်မယတတိသမာရိရှင်ညာတိမြင်ဝုစင်ဥကောင်းပြသရသန္တဝိရိယနှင့်မယတတိ သမာရိရှင်ညာတိမြင်ဝုစင်ဥကောင်းပြဧသု ဆိုတဲ့အသိညာအဝိဇ္ဇာဆိုတဲ့ဥက္ခောင်းကိုပြတ်စီရတဲ့တရားပဲလို့သာတွေ့ကြပါပဲအဲညာတိမြင်ဝုစင်ဥက္ခောင်းပြဒါလေးကလူရင်းလေးပါပဲညာကသိလို့ရှိရင်ဝုစင်ရဲ့ဥက္ခောင်းပြတဲ့အဝိဇ္ဇာဟာပြတ်သွားပါတယ်ညာတိမြင်ဆိုဘာသိတာလဲဆိုသစ္စာလေးပါးသိတာပေါ့ဒီကလူရဟုတ်လား ဝိဇ္ဇာကသစ္စာလေးပါးမသိတာဝိဇ္ဇာကသစ္စာလေးပါးသိတာကြောင်းမြန်ပါပဲဟုတ်လားလွယ်လွယ်ပါပဲမှလို့သစ္စာလေးပါးမသိတာကဝိဇ္ဇာသစ္စာလေးပါးသိတာကဝိဇ္ဇာအဲ့တော့သစ္စာလေးပါးမသိရင်သစ္စာလေးပါးသိတဲ့ဝိဇ္ဇာမရှိဘူးပေါ့ဒီပုဂ္ဂိုလ်မှာဟုတ်လားမသိတဲ့ပုဂ္ဂိုလ်မှသိတာရှိပါမလားတကတူကရက်စီလဲနေတဲ့ပုဂ္ဂိုလ်မှလမ်းမှသိပါမလား ညစီလဲနေပါလို့ဆိုတာဘယ်ကလမ်းမှသိမလဲ။ဟုတ်လားညစီမမြင်တဲ့ပုဂ္ဂိုလ်မှအဖြူနေစသည်သူမြင်မှမလား။မြင်ပါဗျာ။အဲ့ဒါလိုပဲသစ္စာလေးပါးမသိဘူးဆိုတဲ့အဝိဇ္ဇာရှိနေတဲ့ပုဂ္ဂိုလ်သစ္စာလေးပါးသိတယ်ဆိုတဲ့ဝိဇ္ဇာညာမရှိဘူးတကယ်တော့ဟုတ်လား။မှန်ပါဗျာ။သစ္စာလေးပါးမသိတဲ့အဝိဇ္ဇာဖြစ်နေတဲ့အခါမှာသစ္စာလေးပါးသိတဲ့ဝိဇ္ဇာညာမရှိဘူး။သစ္စာလ
ယ်အဲ့ဒါလိုပဲသစ္စာလေးပါးအမှန်တိုင်းသိလို့ရှိရင်အမှန်တိုင်းမသိတဲ့ဝိဇ္ဇာကင်းပြောက်ပြီးတော့သွားတယ်ဟုတ်လားတကားတို့အဲ့ဒါကြောင့်မို့ဒီမှာညာသိမြင်ဝိသင်ဥကောင်းပြတဲ့ညာငါသိတယ်လို့ရှိရင်ခုနကပြောတဲ့ဝိသင်ဥကောင်းဟာဝိဇ္ဇာဟာပြတ်သွားပါတယ်မပြတ်ပေဘူးလားပြတ်ပါတယ်မသိရင်တော့သိရင်ပြတ်တာပေါ့ခုနမျက်စိလဲနေတဲ့ပုဂ္ဂိုလ်ဆိုပါတော့တကားတို့ဟုတ်လားမျက်စိလည်းနေတဲ့ပုဂ္ဂိုလ်မျက်စိလည်းပြေသွားတဲ့အခါကလာခုနလိုလဲပါအောင်မလားမလဲဘူးခုနလဲတာတွေမှားတာတွေအကုန်ပြောက်ကုန်ပြီရှင်းတော့တောင်မြောက်တွေမှားကုန်ပြီဟုတ်လားအဲအဲ့ဒါလိုပဲသစ္စာလေးပါးတရားမှအတိုင်းသိလိုက်တဲ့အချိန်မှာတခါလည်းမသိတာတွေအကုန်ပြောက်တကတူဟုတ်လားအဝိဇ္ဇာကိုကောင်းပြတ်သွားသည်တဲ့အဝိဇ္ဇာကိုကောင်းပြတ်သွားတော့ဘာဖြစ်မလို့အဝိဇ္ဇာကိုကောင်းကုန်ပြီပြီးတော့ဖြစ်တဲ့သံသယဝုစင်တွေအကုန်ပြတ်တာဘောတကတူရဥပမာအားဖြင့်ပါလို့ဆိုလို့ရှိရင်မွေကိုကောင်းကခြင်လိုက်ရင်မွေရဲ့
ကိုပိုင်းနဲ့အမီးတွေကလက်မောင်းရစ်ပါမနေပဲဘူးလားတကားတို့မွေကင်လိုက်လို့ရှိရင်တော့မွေကောင်းကိုကင်ထားလို့ရှိရင်မွေကတခါတည်းအာလက်မောင်းကိုရစ်ပါပြီးတော့ထားမယ်တဲ့ဒီမွေကဟုတ်လားဒါတော့မွေကောင်းကိုဖြတ်လိုက်လို့ရှိရင်မွေကောင်းဖြတ်လိုက်တော့မွေသေးရောက်တကားတို့ဟုတ်လားမွေသေးတော့လက်မောင်းမှာရစ်ပါထားတဲ့ကိုကြီးပြုတ်ကြမသွားပြီဘူးလားအဲ့ရလိုပဲအဝိဇ္ဇာရှိနေရင်တော့သင်္ခါရအစရှိတော့သံသရာဝိသင်တွေဆက်ပြီးတော့ဖြစ်နေမယ်တပွားပြီးတပွားတပွားပြီးတပွားဆက်ဖြစ်နေတာဘောတကတော့ဟုတ်လားအဲ့ဒါပရိစ္ဆသမုပ္ပါဘာပဲတခါတရံလူဖြစ်လိုက်တခါတရံလည်းပဲနတ်ဖြစ်လိုက်တခါတရံလည်းပဲပေလေးဘုံကြလိုက်ညာသွားရင်ပေလေးဘုံကြတာအဲ့ဒီလိုပဲသံသရာတဲ့တပွားပြီးတပွားဝိဇ္ဇာရှိသည်များကာလပါလုံသင်္ခါရအစာကြီးတော့ယူတရားတွေဆဲပြီးတော့ဖြစ်နေတာကိုဒါလူဖြစ်တယ်နတ်ဖြစ်တယ်စသဖြင့်ခေါ်ရတာဝိရကတို့ဟုတ်လားအမှန်တော့လူရဲ့နတ်ရဲ့ဆိုတာဝဟာရပဲရှိနေတာကတော့ယုံနာစင်နေတကတို့ဟုတ်လားအဲ့ဒီယုံနာစင်နေမပြတ်ဖြစ်နေတယ်တဲ့ဒီလိုဖြစ်နေတာဗာနဲ့တူတယ်ဆိုခုနမွေကောင်းကင်ထားတော့ကိုလင်မောင်းကိုမွေကိုကြီးနဲ့ရစ်တာနဲ့မတူဘူးလားတကတို့အေးအဲ့ဒါအဲ့ဒီသစ္စာလေးပါးတရားမှန်တိုင်းသိတဲ့ဝိဇာညာပေါ်လာပြီတဲ့မြင်တိုင်းမြင်တိုင်းတွား၆ပါးကဖြစ်တာရိယာဖြစ်ပြသတော့အိဋ္ဌဒုက္ခအနာတ္တမမြဲတဲ့တရားဆင်းရဲတဲ့တရားပုဂ္ဂတတ္တမဟုတ်တဲ့အနာတ္တတရားဆင်းရဲတရားဒုက္ခသစ္စာတရားပဲလို့မှန်တိုင်းသိပြီဆိုတော့တကားတို့ဟုတ်လားဟုတ်လားသိတယ်လို့ထားပါတော့မသိတဲ့နေနေပဲသိတဲ့အနေနဲ့စဉ်းစားကြည့်ရမယ်မြင်တိုင်းမြင်တိုင်းဟာချင်းဘာမှမကောင်းဘူးဖြစ်ပြီးပြသွားတာတွေပဲဖြစ်ပြတဲ့ညာသင်္ခါရဒုက္ခသစ္စာတွေဆင်းရဲကြီးတွေပဲဘာမှမကောင်းဘူးလို့ဆိုရင်လူချင်းမအောင်မလားမလို့ရင်လို့ရှိရင်ရအောင်အားထုတ်ပါဦးမလားအမထုတ်တော့ဘူးဟုတ်လားဥပမာဆိုပါတော့လူတယောက်ဟာကိုမိတ်ဆွေတင်တယ်ဆိုလို့ရှိရင်အဲ့ဒီလူကိုယုံကြည်မဲ့တကားတူဟုတ်လားဟမ်ကိုမိတ်ဆွေတင်လို့ရှိရင်ကိုကျိုးလူလားပဲတင်လို့ရှိရင်မယုံကြည်ပြေဘူးလားယုံကြည်ပါအေးဒီပုဂ္ဂိုလ်ကကိုအကျိုးမဲ့ရည်အများအားပြုနေတာပဲလို့သိတဲ့တနေ့မှာဒီပုဂ္ဂိုလ်ကိုယုံကြည်ပါအောင်မလားယုံကြည်ပါဒီလူနဲ့ပေါင်းညင်ပါအောင်မလားဒီလိုနဲ့တွေ့ကြမှာဟုတ်မလားတွေ့ကြအေးမတွေ့ကြတော့အဲ့ဒါလိုပဲဒီမြင်တိုင်းမြင်တဲ့တော့အား၆ပါးကဖြစ်ပေါ်တဲ့တရားတွေအပြင်ဖြစ်ပြသွားလို့စည်ရည်ကြီးတယ်ပဲဘာမှမကောင်းဘူးနှစ်သားမရှိဘူးလူချင်းစရာမကောင်းဘူးလို့အမှားတိုင်းသိတဲ့ဒီနေ့မှာဒီမြင်ရတဲ့သဘောတွေမလို့ချင်းတော့ဘုရားတော်ဟုတ်လားမလို့ချင်းတော့အာမထုတ်တော့ဘူးအာမထုတ်တော့ဘဝအသေးတွေမဖြစ်ဘူးတကားတို့ကဟုတ်လားဗာမရဝစင်းတွေမဖြစ်ရဘူးတို့တို့ကြားတိုင်းနားတိုင်းစားတိုင်းတွေ့ဒီတိုင်းကိုယ်တိုင်းစားတိုင်းလှုပ်ရှားတိုင်းဒီကုသနာကြစီတိုင်းဓဝါ၆ပါးကခြေတိုင်းပြည်တဲ့တရားတွေဟာလေဒုက္ခသစ္စာတွေကြီးတယ်ပဲအဲ့ဒါတွေကိုအမှန်တည်းသိတဲ့ဒီနေ့မှာဒါတွေကိုမလို့ကျင်တော့ဘူးမလို့ကျင်တော့ဘာမထုတ်ဘူးအာမထုတ်တော့ဘဝအသေးတွေမရှိဘူးတကားတို့ဟုတ်လားအဲ့ဒါဘာနဲ့တူသလဲဆိုလို့ရှိရင်ခေါင်းကမွေကောင်းကိုဖြတ်လိုက်တဲ့အခါမွေကိုကြီးလက်မှာရစ်ပါထားတဲ့မွေကိုကြီးပြုတ်ကျသွားတယ်နဲ့တူတဲ့တကားတို့ဟုတ်လားဒါကြောင့်မို့ညာတိမြင်ဝတ်စင်ဟုတ်ကောင်းပြတ်ပါတယ်တဲ့ပြီးတော့တကားတို့သည်သံဃာဝစင်းရည်ပြပြီးတော့နိဗ္ဗာန်ကိုရမယ်ဆိုလို့ရှိရင်တကတော့မလို့ချင်းဘူးလားလိုချင်ပါဘူးလူတိုင်းလူတိုင်းမေ့ချင်းသာလိုချင်းနဲ့ဖြစ်ရမှာပဲတကတော့ဟုတ်လားလိုချင်လူချင်းနဲ့ဖြစ်ရဘာဖြစ်လို့တော့ကိုးပန်းပူချင်းပဲပူချင်းသလားမပူချင်းပါဘူးအေးမနာမအိုးချင်းဘူးမနာချင်းဘူးအမသေးချင်းဘူးစင်းရည်နဲ့မတွေ့ချင်းဘူးဟုတ်လားအဲ့ဒီမအိုးချင်းမနာချင်းမနေမသေးချင်းတဲ့ပုဂ္ဂိုလ်တွေဟာဘယ်ရောက်မှဒီစင်းရည်တွေငြိမ့်မလဲဆိုရင်နိဗ္ဗာန်ရောက်မှငြိမ့်မှာတကတော့ဟုတ်လားဘယ်မှာပုံနေလို့မရဘူးဘယ်မှာပုံနေလို့မရဘူးပုံနေပုံနေရမှာလိုက်ပြီးတော့ဦးအောင်တောင်သေအောင်မှာပဲတကားတို့ဟုတ်လားဘုညာငငယ်တုန်းကဟိုကျောင်းသားတုန်းကပေါ့လေဘုညာဆရာကတရားဟောတယ်တရားဟောတယ်သံဝေကကထာပေါ့လေသံဝေကကထာဟောတယ်လူတယောက်ကတဲ့မဦးချင်းသားနဲ့ဦးချင်းကင်းအောင်လို့ထားတယ်ဝိဉ္ဇဉ်ကင်းအောင်လို့ဗဒါလုံးငုံပြီးတော့ဝိဇ္ဇာတွေရတယ်ဆိုတော့ဗဒါလုံးပေါ်တကားတို့ဟုတ်လားဒါဟုတ်သလားမဟုတ်သလားဘုန်းကြီးကတာဝန်တော့မခံနိုင်ဘူးသို့တော်လည်းပဲဗမာပြည်ကယုံကြည်ထားတယ်ဒီဥစ္စာဟုတ်လားအဲ့ဒီတိုင်းပဲသူကဟောတယ်သူကဗဒါလုံးငုံပြီးတကားလားတခါလဲတောင်ကောင်းနဲ့သွားပြီးတော့နေမိုးရအောင်ပုံကိုချင်းတရားသွားပြီးတော့ပုံလူတယောက်ကတကားလဲဗဒါလုံးငုံပြီးတော့အဲနာချင်းတရားကင်းအောင်လို့ကောင်းငင်တိန်ညာတဲ့သွားပြီးတော့ပုံလူတယောက်ကသိချင်းတရားကင်းအောင်လို့ဟိုမှာသမုတ်တရားတွေသွားပြီးတော့သူကပုံဒီလိုဆိုကုန်တကားတော့ဟုတ်လားအဲ့လိုပုံပြီးတော့နေတော့
သားတွေကကြီးလာတဲ့ခါကျတော့ဩတို့ဖေကြာလာပြီမိုးချင်းလို့သွားကြတယ်ဘယ်လိုများနေရှာပါလိမ့်အဖေလိုက်ပြီးတော့ကြည့်ဦးမှာပဲသူကလည်းဗလားလုံးနဲ့ဖေသွားတဲ့လမ်းလိုက်ရှာပြီးတော့ကြည့်ကြည့်တော့ဟိုမှာတောင်ကောင်းသွားပြီးတော့နေတာပူလှပြီဟိုမှာကားကိုမင်းမစွန့်ဖြစ်လို့သာပြူသွားကြိုးတကယ်လဲမလုံနိုင်မလဲနိုင်တဲ့အိုးအိုးမင်းကြီးအိုးနေပြီဟိုမှာသာသွားပြီးတော့တွေ့ပါတယ်တဲ့နာချင်းကြောက်တဲ့ပုဂ္ဂိုလ်လည်းပဲသူသားကလိုက်ပြီးတော့ကြည့်တဲ့အခါကလာဟိုမှာနားလို့တခါတဲ့မကြမ်းမမကြီးဖြစ်တယ်လူမကြီးဒီလူတွေကနေဖြစ်သေးချင်းကြောက်လို့သွားပုံနေတဲ့ဖေလည်းသားကလိုက်ကြည့်တော့ဟိုမှာသေနေပြီတဲ့တကားတို့ဟုတ်လားပြီးတော့ဖေသွားပုံပုံသာဒီခန္ဓာယုံနာနဲ့ရှိရင်ဒီနေ့ကျအိုမှာပဲတကားတို့ဟုတ်လားဒီနေ့ကျနာမဒီနေ့ကျသေမဘယ်နှမလို့လို့မရဘူးဟုတ်လားပြီးတော့ဖေသွားပုံလို့မှမရဘူးခုကိုနိုင်ငံဒီနိုင်ငံတွေကတည်းကဟိုသွားပြီးတော့ကြည်ဒီသွားပြီးတော့ကြည်ကိုကောင်းငင်နေပါတယ်မှာလာသွားလာကပေါင်းမဲတဲ့သူဘယ်ကျိုးသွားအင်္ဂါကျိုးသွားအောင်မဲစသည်ဖြင့်လုံနေရတဲ့တကတူဟုတ်လားအဲ့ဒီလုံတဲ့ပုဂ္ဂိုလ်တွေလည်းဟိုသွားဟိုကြသူတို့ဟိုမှာပဲနာမှာပဲသေမှာပဲတကတူဟုတ်လားဒီခန္ဓာကြီးရှိနေတဲ့ကာလောင်ဘယ်သွားနေလို့မှမကောင်းဘူးသေဥစ္စာတော့ဒုက္ခတွေနဲ့တွေ့မှာပဲဟုတ်လား